ขาหน้าดูดีอันนี้แต่ทางตรงนี้เนี่ยเส้นงาบุยาดูลาจันสะดุ้งอันนี้ยังไงยังกูมีอ่ะสุภาพมีเพียงเงินเอาไปแล้วพยานก็เยอะจะจีอุโมงจีเอเจรีไหนเต็งกูจังเสียรอเสียมาพยานดีดูดีอันนี้ดีอารมณ์ยังกูหัวใจบาดที่เสร็จเลยน่าจะรอมุจาบาดขมยาอ่ะป้าอ่ะกูดีแท้ยอกีข้าวมีเลยป้ายอกีที่ดีเลยป้าเตียสุดาแต่ไทยเนี่ยเนี่ยเป็นลุดไอ้แต่ไทยเนี่ยเนี่ยเป็นลุดเองอุ้งเงาตะการกมันยาด้วยแต่ไทยเนี่ยเนี่ยเป็นลุดท่าเวชาอีเอติยามดียามอีจีไอ้แล้วมาตีจ่าหรอมาตีจ่าหรอมาเจ้าจ่าไอ้แล้วมาตีจ่าหรอมาเจ้าจ่ามาตีรู้ป่ะมาเจ้าจ่าละไอ้แล้วมาตีหรอมาเจ้ามาเจ้าต่อมาลุกจ่าไอ้တော့กูตั้วยามแล้วเนี่ยกูไม่ตีจ๋ากูตั้วยามแล้วงาตะเบ้แล้วဆိုတဲ့ဥစ္စာကိုလည်းမသိတော့လာလန့်ကွာလန့်ကိုမသိကြဘူးလဲလက်ဝဲလန့်လက်ရလန့်နှစ်လန့်ရှိလက်ဝဲလန့်လက်ရလန့်နှစ်လန့်ရှိတဲ့အ낵ကလက်ဝဲလန့်ကြီးလိုက်တာများじゃလက်ရလန့်ကလူမှမလိုက်じゃအဲ့တော့กูตั้วยามလမ်းကြောင်းလည်းกูไม่ตีจ๋าမตีจ๋าတော့မကြောက်ကြဘူးအဲဟောဆာသားနဲ့နေလိုက်ကြတာအဲဘာတွေနဲ့နေじゃပြောနေလိုက်じゃအဲအိုရမှန်းလည်းမသိနာရမှန်းလည်းမသိအဲဘေးဒုက္ခဝေကြီးမှန်းလည်းမသိဒဂါရကမများရှေ့ကပညာထွက်တယ်နောက်ကပရမတ်တစ္ဆာကလိုက်ဘယ်လိုပညာထွက်ထားကြလဲရက်တဲ့ကြငါတင်းနေငါကြောင်စားကြံနေကဖျားကင်မင်းအဲ့လိုရှေ့ကပညာကထွက်ထားနောက်ကပရမတ်တစ္ဆာလိုက်အခုလိုက်မသိကြတော့မကြောက်ကြသေးဘူးဒဂါရကမများအခုသာသနာကြီးဘယ်ငါများကြာမယ်ထင်냐မသိကြတော့မကြောက်ကြဘူးအဲမသိလို့ပါသူတို့မသိတဲ့ပုံကတော့ပြောလို့မဖြစ်ဘူးမသိတော့မကြောက်အဲ့တော့ရဲတဲ့ကြငါတင်းနေငါကြောင်စကြံနေငါဖျက်ကင်မင်းရှိကပညာထွက်တာလေဒီသာသနာဘယ်ငါကြာမယ်ထင်냐မဟာတောတာပါကြီးမှာကြာမှာဗျအဲ့တော့တော်တော်ကြာကြတော့ရဲတဲ့ကြငါတင်းနေငါကြောင်စလို့ရှိကပညာထွက်တာပညာထွက်ထားတဲ့နောက်ကပရမတ်တစ္ဆာလိုက်လိမ့်မယ်အဲတော်တော်ကြာကြတော့အဲတရားဒဂမများခန္ဓာယုံနာနှစ်ပါးပြက်ကြတယ်တော်တော်ကြာကြတော့ဓာတ်ကြီးလေးပါဖောက်ပြန်လို့ယုတ်ဝေဒနာနာမ်ဝေဒနာနာမ်ဝေဒနာနဲ့လည်းသိကြအောင်မယ်ယုတ်ဝေဒနာဖောက်ပြန်ပြီးသိကြအောင်မယ်အဲ့တော့အဲမသိကြတော့မကြောက်ကြဘူးမသိလို့ပါအဲ့တော့တမာရီရှိတဲ့ပုံကိုယ်တွေကတော့မြင်လေတမာရီရှိတဲ့ပုံကိုယ်တွေကြတော့တမာရီထီညာတမာရီထီမျက်စိသီလရဲ့တမာရီရဲ့ပညာရဲ့သုံးပါသောသီလတမာရီပညာဖြစ်နေတဲ့ပုံကိုယ်ကတော့မြင်နေရအဲ့တော့အန္တပုရုဇဉ်အကမြကတော့ဘာမှမသိဘူးအဲဘယ်သိမလဲသူတို့သီလလည်းမရှိဘူးတမာရီလည်းမရှိဘူးပညာလည်းမရှိဘူးမရှိတော့မကြောက်ဘူးငါသွားရမယ်လမ်းကဘယ်သွားရမယ်ဆိုတာကိုမသိဘူးသူတို့သွားရမယ်လမ်းကအပယ်လေးပါအပယ်လေးပါကိုသွားရမှာကျင်းပြီပဲဒါကအဲ့တော့မသိကြတော့မကြောက်ကြအဲ့တော့ရဲတဲ့ကြငါတင်းနေငါကြောက်စားကြနေငါဖျက်ကင်မယ်လို့ရှိကပြညာထွက်ကြတယ်အဲအခုမြတ်စွာဘုရားဤဂေါရမမြတ်စွာဘုရားဤနောက်ပိတ်ဆုံးသာသနာဟာဖြင့်အဲဘယ်ငါများကြာမယ်ထင်ကြလဲအရိယသူတော်ကောင်းကြီးတွေမှကြာပြီအရိယသူတော်ကောင်းကြီးတွေကြာမှာပေါ့သီလသမာဓိပညာတစ္ဆာလေးပါတရားတော်နဲ့ကြည့်ရတော့အဲသီလသမာဓိပညာပြည့်ဖို့အဲသီလသမာဓိပညာပြည့်စုံတဲ့မဟာသောတာပန်ကြီးကတော့ငါးပါးသီလမြဲအဲတချို့ကတော့ပြောနေပြောတာရှိတယ်တို့လည်းပဲငါးပါးသီလမြဲတာပဲအဲ့ဒီလိုပြောတို့လည်းပဲငါးပါးသီလမြဲတာပဲမနဲ့ဖယားညာဖယားငါးပါးသီလအဲ့ဒီလိုပြောဓမ္မတာသီလဓမ္မတာဒါနဓမ္မတာသီလကယုတ္တနာကိုအဲစောင့်ထိန်းတာမနဲ့ငါးပါးညာငါးပါးရှိခိုးနေတာကဓမ္မတာပဲရှိတယ်သမာဓိပဲရှိတယ်ပညာမဖြစ်ဘူးအဲဓမ္မတာသီလတို့လည်းငါးပါးသီလမြဲတာပဲလို့အဲ့ဒီလိုပြောနေပြောတာရှိငါးပါးသီလကတရားတော်မှာများမဟာသောတာပန်ကြီးမှမြဲတယ်မဟာသောတာပန်ကြီးကတော့ဘာကြောင့်မြဲတယ်လဲတဲ့သီလသမာဓိပညာသုံးပါးသောသီလသမာဓိပညာရလို့မြဲတော့အဲ့ဒီတော့မသိကြတော့မကြောက်ကြဘူးဒီသာသနာမှာရက်တဲ့ကြငါတင်တင်နေငါကြောက်စကြံနေငါဖျားကင်မယ်လို့ရှေ့ကပညာထွက်တာအဲဒီသာသနာမှာမဟာသောတာပန်ကြီးများသုလသောတာပန်မက်စီမသောတာပန်မဟာသောတာပန်ကြီးကြာနေတယ်သမာဓိရှိတဲ့ပုဂ္ဂိုလ်တရားကယ်သစ္စာလေးပါတရားတော်များကြည်ရတဲ့ပုဂ္ဂိုလ်ဖျားကယ်အဲ့ဒီတော့မသိကြတော့မကြောက်ကြဘူးပြောနေလိုက်ကြတာလောဘနဲ့ပြောတယ်ဒေါသနဲ့ပြောတယ်မောဟနဲ့ပြောတယ်မာနနဲ့ပြောတယ်ဓာရီနဲ့ပြောပြီးတော့နေလိုက်တော့ကြခန္ဓာရီပြက်လိုက်မယ်တော်တော်ကြာကြတော့အဲဖတ်ခနဲ့ဖတ်ခနဲ့သေတော့မှအာကုစရာမရှိအာကုစရာမရှိတော့နာဝေဒနာတွေဖြစ်ပြီးသေကြတယ်ရုပ်ဝေဒနာတွေထောက်ပြန်ပြီးသေကြလိမ့်မယ်တော်တော်ကြာအိပ်ရတယ်လဲဖတ်ခနဲ့သေလိမ့်ဦးမယ်တော်တော်ကြာနောက်ဖေးသွားရင်လဲဖတ်ခနဲ့သေလိမ့်ဦးမယ်တော်တော်ကြာထမဲစားရင်လဲဖတ်ခနဲ့သေလိမ့်ဦးမယ်အဲမသိကြတော့မကြောက်ကြဘူးမသိလို့ပါသိရင်တော့ကြောက်မှာပဲအဲ့တော့ကိုသွားရမယ်လမ်းလည်းကိုမသိကြဘူးအဲ့တော့တရားဆိုတာတထိုင်နေနဲ့လေရအဲ့တော့မသိကြတော့အဲပေါ့ဖစ်ပေါ့ဆာသာလေးနေကြအဲတို့ဘယ်သွားမလဲကိုသွားရမယ်လမ်းလည်းမသိအဲ့တော့
อันตาปุรุเตอากามะหาเพียงเอชื่อซูฤตุ่ยไปเดซูไม่เมียนเนาะเน่นน่ะไอ้တော့อริยะตุ่ยတော့ก้องมะก็တော့ชื่อมาซูฤเมียนนี่တော့ซูโห่ช่องกว่าไอ้တော့อันตาปุรุเตอากามะก็တော့ซูไม่เมียนเนาะซูแตกเน่นน่ะไอ้တော့ไม่ติတော့ไม่จอกไม่ติလို့ไม่จอกถ้าบ่ติเห็นတော့จอกมาบ่ไอ้တော့ปอกกออป้องมาเพียงไม่ติจ่าတော့ไม่จอกจ่าไอ้တော့ดกาดกมาญาตะยาဆိုတဲ့ဥစ္စာကတရားတထိုင်แน่ๆเลยဒီမဲ့อริยะဖြစ်သွားနိုင်တထိုင်နဲ့လည်းအပယ်လွတ်နိုင်အဲ့ဒီတော့သုလာသောတာပန်မေသိမသောတာပန်မဟာသောတာပန်အဲ့ဒီတော့တရားဒဂမများအတိစိတ်ကလေးပဲဟောမယ်ဥပဇင်ကသာမတကိုခန္ဓာကရှာထားတဲ့တရားအတိစိတ်ကလေးစိတ်ပဲဟောမယ်မြတ်စွာဘုရားကအတိတလုံးအမြဆုံးတယ်ဒီလိုဟောတာအဲ့ဒီတော့တရားဒဂမများစိတ်ပဲဟောမယ်အဲ့ဒီတော့သုလာသောတာပန်မေသိမသောတာပန်မဟာသောတာပန်တရားကအနာကယဟန္တာဟောပြညာကဒီလိုရှိအဲ့ဒီတော့ပညာကသာသုလသောတာပန်မေသိမသောတာပန်မဟာသောတာပန်တရာဂံအနာဂံယဟန္တာရေလို့ပညာရှိအဲ့ဒါတွေကပညာတည်သုလသောတာပန်လည်းစိတ်ပဲမေသိမသောတာပန်လည်းစိတ်ပဲမဟာသောတာပန်ကြီးလည်းစိတ်ပဲတရာဂံလည်းစိတ်ပဲအနာဂံလည်းစိတ်ပဲယဟန္တာလည်းစိတ်ပဲအဲ့ဒီတော့စိတ်ဆိုတာမသိကြစိတ်ဆိုတာဘယ်လိုသိနိုင်တဲ့တရားလဲအဲ့ဒီတော့ဒကာဒကမများသောတာပန်လာလို့လဲလာမန်သိမှာမဟုတ်ဘူးတရာဂံလာလို့လဲလာမန်သိမှာမဟုတ်ဘူးအနာဂံကြီးလာလို့လဲလာမန်သိမှာမဟုတ်ဘူးยะหันดาลาโลแลดามันติมาบ่ฮู้ผู้เบ้ติมะเลนกูรู้สิมะเลสิทธิ์เกลีโกบลูมาติไหนเนเตียมอผู้ไอ้สุลาตอตาบันสุราแลปัญญาผู้เปียวดาเมสิมาตอตาบันสุราแลปัญญาผู้เปียวดามหาตอตาบันสุราแลปัญญาผู้เปียวดาตระกันสุราแลปัญญาผู้เปียวดาอนาคันีสุราแลปัญญาผู้เปียวดายะหันดาสุราแลปัญญาจีผู้เปียวดาเอสุลาตอตาบันแลสิทธิ์เกลีเบ้เมสิมาตอตาบันแลสิทธิ์เกลีเบ้มหาตอตาบันจีแลสิทธิ์เกลีเบ้ตระกันแลสิทธิ์เกลีเบ้อนาคันีแลสิทธิ์เกลีเบ้ยะหันดาแลสิทธิ์เบ้สิทธิ์ผู้บลูตีไหนเนเตียရှိသလဲปรมาสุราบลูမမြင်ကောင်းတဲ့တရားမျိုးမဟုတ်ဘူးသောတာပန်ဉာဏ်မှသောတာပန်ဉာဏ်သိနိုင်တဲ့တရားတရာဂံတရာဂံဉာဏ်မှသိနိုင်တဲ့တရားအနာဂံအနာဂံဉာဏ်မှသိနိုင်တဲ့တရားယဟန္တာယဟန္တာဉာဏ်မှသိနိုင်တဲ့တရားစိတ်ကလေးကိုတော့ဘယ်လိုမှသိနိုင်တဲ့တရားမျိုးမဟုတ်ဘူးအဲ့ဒီတော့ဒကာဒကမများသုလသောတာပန်စိတ်ကေမေသိမာသောတာပန်စိတ်ကေမဟာသောတာပန်စိတ်ကေအဲ့ဒီတော့ဒကာဒကမများစိတ်ကလေးကြီးဦးစဉ်ကဒကာဒကမများဖောက်ပဲချသွားမယ်ဒီကနေ့ညရဲ့ ਨੇ ပြင်တညရဲ့အဲ့ဒီတော့ဂေါတလိမျိုးကြီးမဟာပြည့်ဥပဇင်ကူမလဲယောဂီတွေကအများကြီးယေဂေါတလိမျိုးကြီးအိဓိယာတွေဖြစ်ပါစေဆိုပြီးတော့အခုလာပြီးတော့တရားပြတာတရားဟောတာအဲ့ဒီတော့တရားဒဂမများစိတ်ပဲဟောတော့မယ်အဲ့ဒီတော့သုလာသောတာပန်မေသိမာသောတာပန်မဟာသောတာပန်တရာဂံအနာဂံဆိုတဲ့စိတ်တွေကိုဟောတော့မယ်အဲ့ဒီတော့တရားဒဂမများသုလာသောတာပန်ဆိုတာလဲတထိုင်နေနယ်လဲရနိုင်နေမေသိမာသောတာပန်ဆိုတာလဲတထိုင်နေနယ်ရနိုင်နေမဟာသောတာပန်ကြီးဆိုတာလဲတထိုင်နေနဲ့ရနိုင်နေသရာဂံဆိုတာလဲတထိုင်နေနဲ့ရနိုင်နေအဲ့ဒီတော့ဒကာဒကမများသုလာသောတာပန်တို့စိတ်ကဘယ်ဘာကိုမြင်လို့ဘာကိုသိရမှာလဲလို့မေးစရာရှိတယ်သုလာသောတာပန်ဆိုတာဒကာဒကမများအခုယောဂီဟုတ်ပါယောဂီပုဂ္ဂိုလ်ဟာဖြစ်တဲ့ဉာဏ်အားထုတ်တဲ့ပုဂ္ဂိုလ်တွေလည်းရှိကြလိမ့်မယ်။မကျင်မကြံမအားထုတ်တဲ့ပုဂ္ဂိုလ်တွေလည်းယောဂီသစ်တွေလည်းရှိကြလိမ့်မယ်။တရားဆိုတာတထိုင်နေနဲ့ရတယ်တထိုင်နေနဲ့လည်းအပယ်လွတ်တယ်။အဲ့ဒီတော့မသိကြတော့မကြောက်ကြဘူးမထိုင်ကြဘူးမကျင်မကြံမအားထုတ်ကြဘူးအဲ့ဒီတော့တရားဆိုတာတထိုင်နေနဲ့လည်းအပယ်လေးပါးကလွတ်နိုင်တယ်။အဲ့ဒီတော့သုလသောတာပန်လည်းတထိုင်နေနဲ့ဖြစ်တယ်။မေသိမာသောတာပန်လည်းတထိုင်နေနဲ့ဖြစ်တယ်။အဲ့ဒီတော့စာထဲမှာဆိုတော့မေသိမာမပါဘူးတရားဒဂမများအဲ့ဒီတော့သုလာသောတာပန်ဆိုတာလဲစိတ်ပဲသုလာသောတာပန်အထက်ကိုရောက်သွားတော့မဟာသောတာပန်ကြားနဲ့သုလာသောတာပန်ကြားကိုအတိညာစိတ်ကလေးကိုအဲအတိပိုးသွားလို့မေသိမာလို့ခေါ်တာအဲစာတဲ့တော့ပါမှာမဟုတ်ဘူးတရားဒဂမများအဲ့ဒီတော့သုလာသောတာပန်ဆိုတာတရားဒဂမများခန္ဓာကိုယ်ပေါ်မှာဓာတ်ကြီးလေးပါဤသဘောတရားတွေရှိတယ်ပထဝီဓာတ်ကဲအာဘောဓာတ်ကဲတေဇောဓာတ်ကဲဝါယောဓာတ်ကဲဓာတ်ကြီးလေးပါဤလက္ခဏာသဘောတရားပြန်သူသဘောသူအသီးသီးဆောင်နေတဲ့ရုပ်တွေရှိတယ်အဲ့ဒီတော့ပထဝီဓာတ်တဘာကိုအစအလေအဆုံးကိုသိလိုက်တဲ့ညာသိလိုက်တဲ့စိတ်အဲ့ဒီစိတ်ကလေးကိုကိုယ်ခန္ဓာကိုသုံးသပ်လိုက်တော့ပထဝီဓာတ်ဤလက္ခဏာသဘောဟာပြဲဘယ်လိုမြင်လဲခန္ဓာကိုသုံးသပ်လိုက်တော့ဓာတ်သဘောဓာတ်ဆောင်နေတဲ့သဘာဝတန်တတိအနာတ္တကိုမြင်နေဘယ်လိုမြင်လဲတဲ့ပထဝီဓာတ်ဤလက္ခဏာသဘောတက်လာပြီဆိုလို့ရှိရင်ပြဲတရားဒဂမများပထဝီဤလက္ခဏာသဘောတင်းယုတ်ကပေါ်လာတယ်တင်းတယ်လို့သိတဲ့နာ
ตีนาลีอสาอะเลอซงโกไตไลเตตีนากาเป็ดวาดอตีนเนโลขันธามูนางาเลมะชีบูขันธา5บายุงนา2ปาฉုပ်วาบยามิเอตีนยุกกาเป็ดวาปิรอต้องอยู่ปอลาลีอุ้มแมต้องนาลีตีไลลีอุ้มแมปิสุปานังเอปิสุปานยุกโลขอเรเอต้องนาลีปอลาดอต้องเนโลตีเรนาต้องนาลีตีปิรอต้องนาอสาต้องนาอะเลต้องเนอซงโกกงซงอองไตไลดอต้องยุกเป็ดตัวรอต่องเนลูกขันษามุนางาแลไม่สิขันนา5บายุคนา2ปาฉုပ်กว่ายามิตีนยุคกะเป็ดตองยุคกะเป็ดเอ้อถုံยุคปอลาลีอุ้มแมถုံยุคปอลาดอถုံเนลูกปิสุปันติเรนากุณาตองกาตีนยุคเนตองยุคกะเป็ดตัวยามิถုံยุคปอลาดอถုံเนลูกปิสุปันนางาติยามิแต่ถုံนาอสาถုံนาอเลถုံเนอสงโกไตไลดอถုံเนถုံยุคกะเป็ดตัวดอถုံเนลูกขันသာမုနာငါလည်းမရှိတော့ဘူးခန္ဓာ5ပါယုံနာ2ပါးချုပ်သွားပြမီကျင်းယုံပေါ်လာလေဥမဲကျင်းနေလို့ပြစ်စုံပန်းသေးတယ်နာကျင်းနာအစကျင်းနာအလေကျင်းနဲ့အဆုံးကိုသိလိုက်တဲ့ညာကျင်းနာပြည့်သွားတော့ကျင်းနေလို့ခန္ဓာမုနာငါလည်းမရှိခန္ဓာ5ပါးပြတ်သွားပြမီအဲကျဲအောင်းယုံပေါ်လာလေဥမဲအောင်းတယ်လို့သိတယ်နာအောင်းနာအစအောင်းနာအလင်းအောင်းနာအဆုံးကိုသိလိုက်တဲ့စိတ်ကလေးကအဲအောင်းနာအောင်းယုံကပြတ်သွားတော့အောင်းနေလို့သိမှုနာငါလည်းမရှိတော့ဘူးခန္ဓာ5ပါးယုံနာ2ပါးချုပ်သွားပြန်ပြီအဲကဲ့ယုံပေါ်လာလေဥမဲကြိုက်တာနာငါသိလိုက်လေဥမဲအဲ့ဒီဟာပြစ္ဆုတ်ပနံယုတ်ကပြန်ကြိုက်ယုတ်ပေါ်လာတော့ကြိုက်တယ်လို့သိတဲ့နာကြိုက်တာအစကြိုက်တာအလောကြိုက်တယ်အစုံသိလိုက်တယ်ညာအဲယုံနာနှစ်ပါးကတထတိပြတထတိပြပါလာလို့သိလိုက်တဲ့စိတ်ကလေးအဲ့ဒီစိတ်ကလေးဘလူကသိနိုင်တဲ့တရားလေအဲ့ဒီတော့ဒဂါရကမညာပထဝီယုတ်ဤလက္ခဏာသဘောဟာပထဝီဓာတ်တစ်ပါးကိုအစအလေအဆုံးကိုသိလိုက်တဲ့ညာပထဝီဓာတ်တစ်ပါးကိုတင်ယုတ်ကအပေါ်တင်ယုတ်ကအပြည့်တောင်းယုတ်ကပေါ်တောင်းယုတ်ကအပြည့်အဲကျင်ယုတ်ပေါ်ကျင်ယုတ်ကအပြည့်ထုံယုတ်ပေါ်ထုံယုတ်ကအပြည့်အောင်ယုတ်ပေါ်အောင်ယုတ်ကအပြည့်ကဲယုတ်ပေါ်ကဲယုတ်ကအပြည့်အဲဒီလိုဖြစ်လိုက်ပြစ်လိုက်ဖြစ်လိုက်ပြစ်လိုက်နဲ့သိလိုက်တဲ့ညာသိလိုက်တဲ့စေအဲ့ဒီစိတ်ကလေးကိုဘလို့သိနိုင်တဲ့တရားလေအဲခန္ဓာကိုယ်ဘောကဓာတ်ကြီး၄ပါးဟာဖြင့်သူတဲ့ငါလို့တဲ့ပြီးတော့ဖြစ်ပြနေတဲ့ဓာတ်တစ်ပါးကိုအစအလေအဆုံးကိုသိလိုက်တဲ့ညာအဲ့ဒီညာကလေးရသွားတဲ့ပုံကိုကြပြီဆိုလို့ရှိရင်ပထဝီဓာတ်တစ်ပါးကုန်ဆုံးသွားပြီပထဝီဓာတ်တစ်ပါးကုန်ဆုံးသွားတော့သုလာတောတာပန်ဖြစ်သွားပြီဓာတ်တစ်ပါးကိုအစအလေအဆုံးသိလိုက်တဲ့စိတ်ကလေးဒီပထဝီဓာတ်တစ်ပါးကလည်းတရားဓမ္မများအဲပထဝီဓာတ်တစ်ပါးဥဆောင်တဲ့လာတော့အဲသုလာတောတာပန်လို့အဲဥပဇင်းကတရားဓမ္မများဟောတယ်အဲ့ဒီတော့သုလာတောတာပန်ဆိုတာဓာတ်တစ်ပါးကိုအစအလေအဆုံးကိုသိလိုက်တဲ့စိတ်ကလေးဟာပြဓာတ်တစ်ပါးရဲ့မကဘူးတရားဓမ္မများကနဥဥဆောင်တဲ့လာတဲ့ယုတ်ဟာပြပထဝီကဥဆောင်တဲ့လာတော့နောက်ကအာဘောလည်းပါတယ်ဒေဇောလည်းပါတယ်ဝါယောလည်းပါတယ်ဓာတ်ကြီးလေးပါပဲကုံဆုံးသွားတာပဲကနဦးဥဆောင်တက်လာတဲ့ယုတ်မို့လို့ပထဝီယုတ်ကဥဆောင်တက်လာလို့ပထဝီရဲ့လို့ပြောတာအာဘောလည်းပါတယ်တေဇောလည်းပါတယ်အဲတေဇောလည်းပါတယ်ဝါယောလည်းပါတယ်ဓာတ်ကြီးလေးပါပဲကုံဆုံးသွားတယ်ညာပဲကုံဆုံးသွားတာသိလိုက်တဲ့စိတ်ကလေးဟာအဲ့ဒီစိတ်ကလေးဟာပြင်တကားတကမာများဓာတ်တစ်ပါးကိုအစအလေအဆုံးကိုသိလိုက်ပြီဆိုလို့ရှိရင်ပြင်အဲ့ဒီပုံကိုကြတော့ဒုက္ခဝေဒနာကုံဆုံးသွားတဲ့နေရာလေးရောက်သွားတော့မြတ်စွာဘုရားကိုတော်မြတ်ကြီးကကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်တသတိပဋ္ဌာန်နဲ့ဓာတ်တစ်ပါးကိုအစအလေအဆုံးလေးကိုသိလိုက်တဲ့ညာကစိတ်တာသတိပဋ္ဌာန်ရောက်သွားပြီ။ကာယသတိပဋ္ဌာန်ကဝေဒနာသတိပဋ္ဌာန်ငါပြောင်းတယ်။ဝေဒနာတွေကုန်ဆုံးသွားတော့စိတ်တာသတိပဋ္ဌာန်ရောက်တယ်။စိတ်တာသတိပဋ္ဌာန်တစ်ချိန်တစ်ခါရဘူးတဲ့ပုံကိုဘယ်တော့မှအပယ်လေးပါကိုမသိတော့ဘူး။ ਪਰ မတ္တစ္စာဖြစ်ပြီးဒီယုံနဲ့ဒီနောင်တထတိဖြစ်ပြီးတထတိပြည့်တဲ့လက္ခဏာကိုမြင်ပြီ။အဲ့ဒီလိုမြင်လိုက်တဲ့စိတ်ကလေးဘယ်လိုသိနိုင်တဲ့တရားလဲ။အဲ့
จาระบากูปุ่งสงองใจไล่เจสิกเลขาเพียเอกวีซะสุลาตอดาวันโลกอเดจาระบากูอัศอเลอสงูตีไล่เจญานตีไล่เจสิกเลเอดีโลตีไล่เจปุ่งกูจารอดกาดกมามยาตะไทเนเนอเปเลบากาล่นไนเนเอดกาดกมามยาดากาสุลาตอดาวันโนจาระบากูอัศอเลอสงูตีไล่เจสิกเลตูกาตีดากาสันตติอนาตาเวสิเดสันตติอนาตาสุราก็รอตีนาปอลาโรตีนาจิจ้าวชาวจีเยลุตียาเดญังตีนาเป็ดวาราตีเดจ้าวนาปอโรจ้าวนาจิจ้าวชาวจีตีเดญังจ้าวนาเป็ดวาราตีเดทงนาปอโรทงนาจิจ้าวชาวจีตีเดนาเอจ้าวชาวจีเป็ดวาราแลตีไล่เดอซงอซาเลตีไล่เดสิกขะลีเอขันธ์5บายุ่งนา2บาเป็ดတော်มั้ยโซรวิสัญญายาตอดิอ๋องาตีโลชิเยดียุ่งเนดีนันดีโลเวဖြစ်လာမှာပါလားဒီရောက်နေဒီနန်းဒီလိုပဲဖြစ်ပြီးဒီလိုပဲပြရမှာပါလားအဲ့ဒီလိုသိလိုက်တဲ့ညာဒဂရကမများပထဝီဓာတ်တစ်ပါးကိုအစအလဲဒဂရကမများပထဝီဓာတ်တစ်ပါးကိုအစအလဲအဆုံးကိုသိလိုက်ပြီဆိုလို့ရှိရင်ဖြင့်ဘယ်တော့မှအပင်လေးပါကိုမသိနိုင်တော့ဘူးပရမသစ္စာဖြစ်သွားပြီအဲ့ဒီဒါဓာတ်တစ်ပါးကိုကုံဆုံးသွားတဲ့စိတ်ကလေးဟာဖြင့်ဧကမိဇသုလာတော်တာဘံလို့ခေါ်တယ်เอกบีซาเมสิมาตอตาบางะลาเลอุ้มเหดกาดกมาญาดัตตบาโกอัสอะเลอสงตีไลเตหากะเอกบีซาสุลาตอตาบางโกขอเรดัจจีลีบาโกนอตินยุกาปอตินยุงแลกุอองไตไลทาเวตองยุปอรอตองนาแลกุอองไตไลทาเวแจจินยุปอรอจินนากุอองไตไลทาเวทงยุปอรอทงนาแลกุอองไตไลทาเวเออ่องยุปอรออ่องนาแลกุอองไตไลทาเวไก้ยุปอรอไก้ทาแลกุอองไตไลทาเวจัตถาปอลาတော့จัตถาလဲကုံအောင်တိုက်လိုက်တာပဲယူစီတာပอลาတော့ယူစီတာလဲကုံအောင်တိုက်လိုက်တာပဲပူတာပေါ်တော့ပူတာလဲကုံအောင်တိုက်လိုက်တာပဲအေးတာပေါ်တော့အေးတာလဲကုံအောင်တိုက်လိုက်တာပဲလှုပ်တာပေါ်တော့လှုပ်တာလဲကုံအောင်တိုက်လိုက်တာပဲဓာတ်ကြီးလေးပါဤလက္ခဏာတော့ဘောကုံစင်အောင်တိုက်လိုက်တယ်အဲကောင်းကုံစင်အောင်တိုက်လိုက်ပြီဆိုလို့ချင်းဓာတ်ကြီးလေးပါကုံဆုံးသွားပြီအဲ့ဒီဓာတ်ကြီးလေးပါကုံဆုံးသွားပြီဆိုလို့ရှိရင်ဖြင့်ခုနာသုလာသောတာဘာင္တာတဘာကိုသိတယ်ညာအဲဓာတ်ကြီးလေးပါကုံစင်အောင်သိလိုက်တာကမက်စီမာရောက်သွားပြီဓာတ်သုံးပါဓာတ်ကြီးလေးပါကုံစင်အောင်သိလိုက်ပြီပထဝီဓာတ်ဤလက္ခဏာသဘောလည်းသိပြီအာဘောဤလက္ခဏာသဘောလည်းသိပြီတေဇောဤလက္ခဏာသဘောလည်းသိပြီဝါယောဤလက္ခဏာသဘောလည်းသိပြီဓာတ်ကြီးလေးပါကုံစင်အောင်သိလိုက်တဲ့ညာကအဲဒါကမက်စီမာသောတာဘံကိုခေါ်တယ်အဲမက်စီမာသောတာဘံဆိုတာကဓာတ်ကြီးလေးပါးကိုကုံစင်အောင်သိတဲ့ဉာဏ်အမြင်အဲစိတ်ကလေးကိုဘယ်လိုသိနိုင်တဲ့တရားလဲအဲတရားဓမ္မများသုလာသောတာဘံလာလို့လာမှသိကြမလားစိတ်ကလေးကိုဘယ်လိုမှသိမသိနိုင်ဘူးအဲ့ဒီတော့ဓာတ်ကြီးလေးပါးကိုကုံစင်အောင်သိလိုက်တဲ့ဉာဏ်ဘယ်လိုသိနိုင်တဲ့တရားလဲအဲ့ဒီတော့တရားဓမ္မများဓာတ်တစ်ပါးအစအလေအဆုံးကိုသိလိုက်တာကเอกวิสะเมปะสุลาตอตาวันโลขอเดฎัจจี4บากုံสินอองไตไลตากะเอกวิสะเมสิมะตอตาวันโลขอเดดีตอตาวันนี่กะดีตะบวาเดเนนิพพานกูตวาจินแลยะเดมะตวาจินบุโซยะนัพเปโกแลซูซาไนเนปะมา20โกแลซูซาไนเนบาจ่องซูซาไนเดแลโลดะกาดะกะมามะเมกุนทุบโพชิยะฎัจจี4บาอีลักขณะตะบอดิกုံสินอองยุ่งนานะปะตะทัตถิผิดปีตะทัตถิชุบเดดุขအကုံဆုံးတဲ့နေရာလေးမဖြစ်မပြတ်တဲ့နေရာလေးတည်ငါမက်တီမက်ပေါင်းမရင်နိုင်အောင်ရအဲဒီပုံကိုရာနိဗ္ဗာန်ကိုဟောနိုင်တယ်အဲဒီတော့ဒကာဒကမများဓာတ်ကြီးဓာတ်ကြီးလေးပါကုံစင်အောင်သိလိုက်ပြီဆိုလို့ချင်းအောင်ပထဝီဓာတ်ဤအဆုံးအစာလို့သိလိုက်တယ်ညာအာဘောဓာတ်လည်းအစအလည်းအဆုံးကိုသိလိုက်တယ်ညာအဲတေဇောဓာတ်လည်းအစအလည်းအဆုံးကိုသိလိုက်တယ်ညာဝါယောဓာတ်ကိုအစအလည်းအဆုံးကိုသိလိုက်ဓာတ်ကြီးဘာကုံစင်အောင်သိလိုက်တော့ဓာတ်ဘဝတွေသိပြီအစအလေအဆုံးကိုသိလိုက်ပြီဆိုရင်ဤကပိသမေစီမာတော်တာဘာလို့ခေါ်တယ်အဲ့ဒီပေါ်တာဘာနည်းကဘာကမှများဘူးလို့မအပေမသွားနိုင်တော့ဘူးဓာတ်ကြီးလေးပါလေကုံစင်သွားပြီဓာတ်ဘဝဓာတ်ဆောင်နေတာလည်းသိပြီအဲ့ဒီတော့သုလာတော်တာဘာကတော့ဓာတ်ကြီးတစ်ပါးကုံစင်အောင်သိလိုက်တဲ့ညာကဒကာဒကမများဓာတ်ကြီးလေးပါပဲသူကကုံစင်တာပဲ
อุปมาပြောอย่าเองเพียงสการกมาญาณก้นญาณตาผู้จะมาบ่ก้นญาณตาผู้တော့ฎัตตบาหาเพียงก้นเยก้นดีเยทีเยท้องเยซ้าไล่ได้อะจิงกาเอ้ก้นกาญาณนี่แม้สุโลชื่อเพียงเพียงท้องกาอาเน่เด้ก้นดีกาอาเน่เด้ชื่อกาอาเน่ดีสุเยจ้าเอ้อารองเน่ยောက်ลาไปสุโลชื่อเพียงก้นกาပြောเลยนะเฮ้ก้นดีโดท้องโดเทโดမင်းတို့ကငါတဲ့အာနေတဲ့ငါကအာကောင်နဲ့ရောက်လို့ရှိရင်ဖြင့်ငါကမင်းမူလိုက်လေအောင်မဲလို့ပြောနေမယ်အာကောင်နဲ့ရောက်လာပြီဆိုတော့တရားဓမ္မများကွန်းကများနေတော့ကွန်းကစက်ပြစ်လိုက်နေမယ်အဲ့ဒါဘာလို့ဓာတဘာပထဝီဓာတဘာကိုအစအလဲအဆုံးကိုသိလိုက်တဲ့ညာဟာဖြင့်ဓာတိမိပါပဲပုံဆုံးသွားတာလေအဲ့ဓာတိမိပါပုံဆုံးသွားလို့ဣဇဝိဇဇူလာတော်တာဘာလို့ခေါ်တာအဲ့ဒီတော့တရားဓမ္မများတထိုင်နေနဲ့အပယ်လို့နိုင်နေအဲတထိုင်နေနဲ့မေတ္တိမသောတာပန်ဖြစ်နိုင်နေတထိုင်နေနဲ့လည်းမဟာသောတာပန်ကြီးဖြစ်နိုင်နေအဲ့ဒီတော့သီသူလာသောတာပန်မေတ္တိမသောတာပန်မေတ္တိမသောတာပန်ဆိုတာကတော့စာရဲပါမှာမဟုတ်ဘူးတရားဓမ္မများမေတ္တိမသောတာပန်ဆိုတာကမဟာသောတာပန်ကြားနဲ့သူလာသောတာပန်ကြားကိုစိတ်ကလေးကရောက်သွားလို့အတိပို့သွားလို့အတိစိတ်ကလေးပညာပို့သွားလို့မေတ္တာလို့ခေါ်တာအဲ့ဒီတော့မဟာသောတာပန်ဈာနဲ့သုလာသောတာပန်ဈာဟာမေတ္တာလို့ခေါ်လိုက်တာတရားဓမ္မများစားတဲ့တော့မေတ္တာလို့ပါမှာမဟုတ်ဘူးသုလာသောတာပန်ရဲ့မဟာသောတာပန်ရဲ့ဒါပဲပါလိမ့်မယ်အဲ့ဒီတော့တရားဓမ္မများအဲ့ဒီမေတ္တိမာပေါ်တာပါလားအဲဓာတဘာကိုဓာတိနေပါကုန်စင်အောင်သိလိုက်တဲ့ညာအဆုံးအဆုံးလေးသံတတိအနာတာကိုသိတယ်ညာအဆုံးအစာကိုသိလိုက်တဲ့ဒီကလေးအဲ့ဒီတော့ဓာတိနေပါကုန်စင်အောင်သိတော့ယုံယုံနာကိုမြင်လာပြီးဘယ်လိုမြင်လဲပညာပရမကွယ်လာလိမ့်မယ်သမာဓိကလည်းကောင်းလာတော့ခန္ဓာကိုယ်သုံးတာလိုက်ပြီဆိုလို့ရှိရင်ဖြင့်သုလာသောတာပအမြင်သုလာသောတာပအသိအမြင်ကသံတတိအနာတပဲမြင်တယ်အဲမဟာသောတာပသမာဓိကောင်းလာပြီဆိုရင်ခဏိကအနာတမြင်နိုင်မယ်ဘယ်လိုမြင်မလဲတဲ့ဓာတိလေးပါဤလက္ခဏာသဘောတည်းအပြင်အဲအသေးစိတ်ကြီးတော့ခဲလုံးများဥပမာလိုပေါ့အဲခဲလုံးများကောင်းငင်ကိုမြောက်တင်လိုက်တဲ့သင်္ကာမြင့်တဲ့သွားတယ်လို့အဲခန္ဓာကိုယ်မှာလည်းသူသူလာပဲဝေဒနာတစ်ခုဟာဖြင့်အသေးစိတ်ပြီးတော့သိတယ်ညာဘယ်လိုသိတယ်တဲ့နည်းနည်းလေးပြင်လာတဲ့တင်းပြီးပြင်လာတဲ့ဆိုနာနာသိလိုက်တာပဲသိပြီးပြက်တာပဲအဲ့ဒီတဲ့ပိုတင်လာတဲ့သိပြီးပြက်တာပဲအဲ့ဒီတဲ့ပိုတင်လာတဲ့သိပြီးပြက်တာပဲအဲ့ဒီတော့ပြည့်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 အနာအပြက်များနဲ့ယုံနာမယ်အဲ့ဒီလိုပြည့်ပြက်ကလေးအားကိုအသေးစိတ်ပြီးတော့ခဏဖြစ်ခဏပြက်တာကိုမြင်နေမြင်လဲမြင်တော့ယုံနာလို့ပွဲပြီးပညာလဲပညာမှန်သိတယ်ပရမလဲပရမမှန်သိတယ်ပရမနာလဲနာမှန်သိတယ်။ဩဘယ်လိုမြင်လဲတဲ့မဟာသောတာပန်တို့အသိမဟာသောတာပန်တို့အမြင်ကယုံနာလဲပွဲတယ်ယုတ်ကလဲပညာယုတ်အနာတာတို့ကြီးကလဲသတ္တနေလိမ့်မယ်။ပရမထသဘာဝယုတ်ဖောက်ပြန်နေတာကလဲသတ္တနေလိမ့်မယ်။ပရမထသဘာဝနာလာလဲသတ္တနေလိမ့်မယ်။အဲ့ဒီလိုယုံနာကိုပွဲနေမှာခန္ဓာကိုယ်သုံးတာလိုက်တော့ယုတ်သတ္တနံသတ္တပရမတ္ထသဘာဝယုတ်ကသတ္တနေတော့ဩပညာယုတ်ကြီးကလည်းသတ္တပါလားအဲပရမတ္ထသဘာဝယုတ်ဖောက်ပြနေတာကလည်းသတ္တပါလားသိမှုသဘောလေးကလည်းသတ္တပါလားဩခန္ဓာ၅ပါးယုတ်နာ၅ပါးဆိုတာဖောက်ပြနေပါလားနာနေယုတ်နဲ့ပေါင်းထုံလိုက်တဲ့အချိန်ကမှဝေရณะခန္ဓာပါလားအဲဝေရณะခန္ဓာတင်ရခန္ဓာကတင်ညာပေးနေပါလားဘယ်လိုပေးနေလဲနာတယ်ပဲကြိုက်တယ်ပဲထုံတယ်ပဲဆိုတာဩငါကဘာလာသံတရတဲ့ကဆွတ်တာလာတဲ့အတ္တဒိဋ္ဌိသက္ကာယအစွဲကြီးပါလားဘယ်မှာလဲယုတ်ကလည်းအဖောက်ပြန်တာကသူသဘောပါလားနာငါလည်းညှို့စေတာတာကသူသဘောပါလားပညာယုတ်ကြီးအနာတ္တဒုညီကလည်းသူသဘောပါလားယုတ်ကလည်းသတ္တနာငါလည်းသတ္တအဖောက်ပြန်နေတဲ့ယုတ်ကလည်းသတ္တပါလားအဲ့ဒီလိုအပိုင်အပြကွဲနေရတဲ့တရားဓမ္မအများမဟာသောတာပန်အများကခဏပြေခဏပြက်တာကိုမြင်နေမြတ်စွာဘုရားကိုရောမြတ်ကြီးကဘယ်လိုဟောထားလဲတဲ့သတိပဋ္ဌာန်တရား၄ပါးကြီးဟောထားတဲ့ကာယဝေဒနာစိတ်အတ္တမတဲ့ကာယသတိပဋ္ဌာန်ကာယနုပါဒနာဝေဒနာသတိပဋ္ဌာန်ဝေဒနာနုပါဒနာ
สิจาตริปทานสิจานุปัฏฐานธรรมาตริปทานธรรมานุปัฏฐานกายาตริปทานกายานุปัฏฐานกาโกตาบาเวทนาตริปทานเวทนานุปัฏฐานกาตระราสิจาตริปทานสิจานุปัฏฐานกาอนาคาธรรมาตริปทานธรรมานุปัฏฐานกายหันลาเอริโรสการกมาญาขณะโกยุงนาผิดเปตภาวะติสสาโกมหาโกตาบาญิกาคณิกาอนัตตาโกเมเมขณะโกဘောကဖောက်ပြန်လာတဲ့ယုံနာနှစ်ပါးကတထတိဖြစ်တထတိဖြစ်ခဏဖြစ်ခဏပြည့်နေတဲ့လက္ခဏာကိုမြင်မိခန္ဓာ၅ပါးယုံနာနှစ်ပါးကိုလည်းမြင်မိခန္ဓာ၅ပါးယုံနာနှစ်ပါးမြင်တော့ယုတ်တတနံတတဝေဒနာတွေကလည်းတတအပိုက်အပြာကွဲနေတော့ပညာပညာမှန်းလည်းသိတယ်ပရမပရမမှန်းလည်းသိတယ်ဩငါမြင်နေတာကပညာယုတ်ကြီးအနတ္တတို့ကြီးပါလားဒီယုတ်ကြီးဟာကဘာမှသိတတ်တဲ့တရားမရှိပါလားမဟာဘောဓဘာလို့သင်ញနှုံတဲ့တရားတွေမေဃတစ္ဆာပွားများနေဘယ်လိုပွားများနေလဲ။ဩငါအခုမြင်နေတာအနာတ္တတို့ကြီးပါလား။ဒီအနာတ္တတို့ကြီးပေါ်မှာဥသိနေတာကအဲဝေရณะခန္ဓာရဲ့သင်ញခန္ဓာရဲ့သင်္ခါရခန္ဓာရဲ့မနောဝိညာဉ်နဲ့ခန္ဓာရဲ့ဩနံခန္ဓာ၄ပါးပါလားခန္ဓာ၅ပါးယုံနာ၂ပါးပါလား။အဲခန္ဓာ၅ပါးယုံနာ၂ပါးဖောက်ပြန်ဖြစ်ပြနေတဲ့သဘာဝပါလား။ငါဆိုတာလည်းမရှိပါလားယုံနာသာရှိပါလားဖြစ်တာပါလားပြက်တာပါလားအဲ့ဒီလိုဖြစ်တာနဲ့ပြက်တာနဲ့မြင်နေပြီအဲ့ဒီလိုဖြစ်တာပြက်တာနဲ့မြင်ရုပ်ကလည်းသတ္တနာမ်ကလည်းသတ္တဝေဒနာတွေကလည်းသတ္တဖြစ်ပြီးဥပါဒဏ်ယုတ်ချုပ်ပြမယ်ကနဦးစိတ်ကလေးကသောတာပန်တို့ကတော့တရားဒဂမများဝိပဿနာညာအထင်ညာပဲရလိမ့်မယ်ဝိညာဉ်သိပဲရလိမ့်မယ်ဝိပဿနာညာပဲရှိသေးတယ်ပညာမဖြစ်သေးဘူးအဲ့ဒီတော့သောတာပန်တို့အသိတွေအမြင်တွေကခန္ဓာကိုယ်ပေါ်မှာခဏိကအနတ္တခဏဖြစ်ခဏပြက်တာကိုသိနေပြီယောကနံကနာကြည်ပြီနံကနာကြည်တော့တရားကမာများခန္ဓာကိုယ်သုံးသလိုက်တော့ခဏိကအနတ္တမြင်တော့ကိုအစ္ဆတသန္တံကခဏဖြစ်ခဏပြက်တာတွေမြင်နေတော့အပြင်ဘက်ကြာပြန်တော့လဲခဏဖြစ်ခဏပြက်ကိုမြင်နေဘာပဲလို့မြင်နေလဲတဲ့ခဏပြေခဏပြေနေတော့မျက်စိကလည်းမြင်တယ်မြင်ပြီးပြက်တာပဲသိတော့တယ်နားကလည်းကြားပြီးကြားပြီးပြက်တာပဲသိတော့တယ်နားနှာခေါင်းကလည်းနမ်းပြီးနမ်းပြီးပြက်တာပဲသိတော့တယ်အဲလျှာကလည်းရတာနဲ့ပေါ့ဆောင်လိုက်တဲ့အချိန်ကမှစားပြီးသိလိုက်ပြီးသိပြီးပြက်သွားပဲသိလိုက်တော့တယ်တကား6ပါးကအာယုံ6ပါးဟာပြေခန္ဓာကိုယ်သုံးသလိုက်တော့ခဏပြေခဏပြက်တာတွေမြင်တယ်ခဏခဏပြေခဏပြက်တာမြင်တော့တကား6ပေါက်ကအာယုံ6ပါးဟာဖြင့်ဒကာဒကမများခဏမြင်ခဏပြက်ထားသည်ပြီခဏကြာခဏပြက်ပြီခဏနံခဏပြက်ပြီခဏစာခဏပြက်ပြီခဏဒီခဏပြက်ပြီခဏသည်ခဏပြက်ပြီအဲ့ဒီလိုဖြစ်တာနဲ့ပြက်တာပဲမြင်နေတော့တယ်တလောကလုံးဟာပြက်တာနဲ့ပြက်တာနဲ့လူပြင်းကြီးကြီးလိုက်ကြတော့လည်းတလောကလုံးဖြစ်တာပဲပြက်တာပဲဒါပဲရှိတော့တယ်အဲနတ်ပြေကိုကြီးလိုက်ကြတော့လည်းဖြစ်တာနဲ့ပြက်တာနဲ့ဒါပဲမြင်တော့တယ်တလောကလုံးဘုံဆုံးမှာဖြစ်ဖြစ်တာပဲပြက်တာပဲဒါမြင်တော့တယ်အဲဒီလိုဖြစ်တာနဲ့ပြက်တာနဲ့တလောကလုံးဟာပြက်ဘုံဆုံးမှာဖြစ်ဖြစ်တာပြက်တာမြင်ပြီးဆိုလို့ရှိရင်ဖြစ်ကာယသတိပဋ္ဌာန်ကာယနုပါဒနာဖြစ်ပြီးဘယ်လိုကာယသတိပဋ္ဌာန်ကာယနုပါဒနာလဲတဲ့တရားဓမ္မများအမြင်စင်ကြဲမှသိစင်ကြဲမယ်အမြင်မစင်ကြဲရင်စိတ်ပဲတော့မှမစင်ကြဲဘူးအဲ့ဒီတော့တရားဓမ္မများသောတာပန်လို့အမြင်သောတာပန်လို့အသိကခန္ဓာကိုယ်ပရမထသဘာဝယုတ်ခန္ဓာ၅ပါးမြင်ပြီးသစ္စာ၄ပါးတရားတော်များကြည့်ရပြီဘယ်လိုသစ္စာ၄ပါးတရားတော်များကြည့်ရသလဲတဲ့ဩခန္ဓာ၅ပါးပရမထသဘာဝယုတ်သဘာဝနာဖောက်ပြန်လာပြီဆိုရင်ယုတ်နဲ့နာနဲ့တထတိဖြစ်ပါလားတထတိဖြစ်လာတာသူသဘောပါလားသူသဘောဟာဖြင့်အဲငါရတာတွေ့ကန့်နေတာနာရင်တိုက်တဲ့ထုံနေခြင်းနဲ့ဆိုတာကပင်ညာပါလားပင်ညာလွတ်သွားလိမ့်မယ်တရားဓမ္မများအခုခန္ဓာကိုယ်ပေါ်မှာပင်ညာလွတ်ကြပါလားပင်ညာလွတ်ပြီဆိုရင်တစ်နေ့လုံးထိုင်လို့လည်းဘာမှမဖြစ်တော့ဘူးအဲ့ဒီတော့ပင်ညာမလွတ်ကြလို့ခံနေကြရတာအဲ့ဒီတော့တရားဓမ္မများပင်ညာလိမ့်ညာမခံရနဲ့ယုတ်ကသူ့သဘောနဲ့သူ့ဖောက်ပြနေတာနာလာသူ့သဘောနဲ့သူ့ညှို့နေတာပင်ညာယုတ်ကြီးကလည်းသူ့သဘောနဲ့သူ့ပဲပညာယုတ်ကြီးကလည်းဘာမှသိတာတရားမရှိဘူးအဲ့ဒီတော့ဒကာဒကမများသစ္စာ၄ပါးတရားတော်များကြီးဟာပြခန္ဓာ၅ပါးမြင်လိုက်တဲ့အပြိုင်နဲ့တည်း
อามาลบีโยอีพาจันลาเดเวทนาตุตบองเนตุผิดเนดิยกกะเลตัตตะญาณกะเลตัตตะปัญญายุจีกะตัตตะบาลาตุตบองตุอติติสังเนเดยุงนา2ปะบาลาเอดิโลญาณเนยะเดเอดิญาณเนดากะอเทญญาเมจีเดเวญญาณติโลขอเดเอดากะปัญญามโหติโกวิปัตตนาญาณเมยะเดအဲ့ဒီတော့သရဂမများခန္ဓာ၅ပါးယုံနာနှစ်ပါးကိုခန္ဓာ၅ပါးတကယ်အစ်စ်မြင်ပြီဆိုရင်နိဗ္ဗာန်ရပါတယ်အဲ့ဒီတော့သရဂမများယုံနာနှစ်ပါးကသစ္စာလေးပါးတရားတော်များကြည့်အပ်ဖြင့်ဩဒီယုံနဲ့ဒီနာဖြစ်လာပြီဆိုရင်ဒုက္ခသစ္စာလေးပါလားဒီယုံနဲ့ဒီနာမဖြစ်လို့ရှိရင်ဒုက္ခပါလားလို့ဒုက္ခမြင်တော့ဒုက္ခမြင်နေဒုက္ခအဆုံးလဲတွင်းပြီအဲ့ဒီတော့ဒုက္ခဝေဒနာကဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာရဲ့ဒီနှစ်ပါးပဲနာနာခံစားတယ်ဒုက္ခဝေဒနာတွေ့တော့ဒီဒုက္ခဝေဒနာကိုသမာဓိကလည်းကောင်းလာတော့သရဂမများသောတာပန်တို့ကတော့သမာဓိနှစ်ကြာသာလောင်ရလိမ့်မယ်သောတာပန်တို့ကအထင်းညာလို့ခေါ်ရဲ့ဝိညာဉ်တိလို့ခေါ်ရဲ့အဲသောတာပန်ပရမအတိလို့ခေါ်ရဲ့အဲဒါကပရမဆိုတာများဆိုပြကိုတော်များကြည့်တာအဝေဒနာတိညာလို့ဟောထားတယ်အဲ့ဒီလိုညာသိတာကပညာသိမဟုတ်သေးဘူးဒကာဒကမများဝိညာဉ်သိလို့ဟောတယ်ညာသိကိုပညာမဟုတ်သေးဘူးအဲ့ဒီတော့ဒကာဒကမများသောတာပန်တို့ကအထင်းညာမဲ့ရလေးတယ်ကိုကိုကိုစွဲတဲ့အာတာဒိဋ္ဌိသက္ကာယအစွဲကြီးဟာကဘာလာစံတရက်တက်ကစွဲထားတဲ့အစွဲကြီးဟာနာနာတယ်ငါတိုက်ကျင်းငါထုံနေငါကျင်းနေငါအောင်နေငါကြက်ကိုသနာလာစွဲနေတဲ့အစွဲကြီးထုံလိုက်ပြီးအဲ့လိုကျုံလိုက်လေတဲ့ပညာစေတသိလောသွားပြီအနုတရားပယ်လိုက်ရပြီကျွေးနေတာပညာလုံးလို့ကျွေးနေတာသရဂမများဒီပညာလုံးလို့အပေလေးပါပညာရတာအဲ့ဒီတော့ဒီသတာပါတို့အမြင်ပါတာပါတို့အဒီကပရမတ်သာသဘာဝယုတ်သဘာဝနာကိုအဲအနုတရားကြည့်လို့သာပယ်သားလိုက်ပြီဘယ်လိုပယ်သားလိုက်လဲနာထုံးမှာမရှိတော့ဘူးယေကလည်းသတ်လားဉာဏ်ကလည်းသတ်လားပညာယုံကြည်တာသတ်လားပညာစေတသိမရှိတော့ဘူးသူသဘောကိုဆောင်းနေပါလားလို့သဘာဝလက္ခဏာမြင်ပြီးယုံကြည်တာဉာဏ်သဘာဝမြင်ပြီးဘယ်လိုနည်းနဲ့တော့ပထဝီယုတ်ကလည်းသူသဘောနဲ့သူပါလားအာဘောယုတ်ကလည်းသူသဘောနဲ့သူပါလားသင်သောယုတ်ကလည်းသူသဘောနဲ့သူပါလား။ဘုရားရောယုတ်ကလည်းသူသဘောနဲ့သူပါလား။သဘောလက္ခဏာကိုမြင်လို့ဩဒါသဘောဓာတ်ဆောင်နေပါလား။ပထဝီဓာတ်ကလည်းသူသဘောသူဆောင်နေ။သင်္နေယုတ်ကလည်းသင်တဲ့သဘာဝသူဆောင်နေ။တောင်းနေယုတ်ကလည်းတောင်းတဲ့တောင်းတဲ့သဘောသူဆောင်နေ။ကျင်းတဲ့ယုတ်ကလည်းကျင်းတဲ့သဘောသူဆောင်နေ။ထုံတဲ့ယုတ်ကလည်းထုံတဲ့သဘောသူဆောင်နေ။အောင်းတဲ့ယုတ်ကလည်းအောင်းတဲ့သဘောသူဆောင်နေ။တိုက်တဲ့ယုတ်ကလည်းတိုက်တဲ့သဘောသူဆောင်နေ။ကြာကြည့်လူကသူ့သဘောသူဆောင်နေတဲ့ယုတ်ပါလား။နာငါလည်းယုတ်ဖောက်ပြန်မှပြီမူလေပေါ်ပြီဝေဒနာခံစားတယ်နာမလား။နာငါလည်းသတ်သပါလား။ယုတ်ကလည်းသတ်သပါလား။ပညာရင်ကြီးကလည်းသတ်သပါလား။အဲ့ဒီအပိုင်အပြားကိုရတဲ့ညာဝဲရတဲ့သိရတဲ့သိကလေးအဲ့ဒီလိုခန္ဓာကိုယ်ပေါ်မှာယုံနာနှပါတတ်တာဖြစ်ပါတော့ဒကာဒကာမများခန္ဓာကိုယ်ပေါ်မှာခန္ဓာ၅ပါးယုံနာနှပါမြင်လိုက်ပြီဆိုရင်သိရင်ဖြစ်ခဏိကအနာတာကိုမြင်ပြီးအထင်ရရပြီဒီလိုများရလဲခန္ဓာကိုယ်ပေါ်မှာခဏပြေခဏပြတ်တာမြင်ပြီးဓာတ်ကြီးနေပါ၏အာယုံလေးပြုတ်လိုက်တာပထမယုတ်တယ်လာလဲချင်းချင်းချင်းပြတ်သွားတာပဲအာဘောယုတ်တယ်လာလဲခဏပြေခဏပြတ်သွားတာပဲသိသောယုတ်တယ်ပြတ်လာလဲခဏပြေခဏပြတ်သွားတာပဲဘုရားရောယုတ်တယ်ပြတ်လာလဲခဏပြေခဏပြတ်သွားတာပဲအဲဒီလိုဓာတ်ကြီးလေးပါ၏ခဏပြေခဏပြတ်တာမြင်ပြီးခဏိကအနာတာမြင်ပြီးအဲဒီလိုခန္ဓာကိုယ်သုံးသပ်လိုက်တော့ခဏိကအနာတာမြင်တော့မြင်လာကိုလည်းခဏပြတ်သွားကြမေးကြားတာလည်းပြတ်သွားကြမေးနာနာလည်းပြတ်သွားကြမေးစားတာလည်းပြတ်သွားကြမေးထေတာလည်းပြတ်သွားကြမေးသိတာလည်းပြတ်သွားကြမေးအဲဒီတော့ဒကာဒကာမများကာယသတိပဋ္ဌာန်ကာယ ानु ပါဒနာတဲ့အဲဒီတော့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဆိုတာကတော့သောတာပန်တို့အသိသောတာပန်တို့အမြင်အဲဒီတော့ကာယသတိပဋ္ဌာန်ဆိုတာဒကာဒကာမများမဟာသောတာပန်တို့သိတဲ့အသိတွေအမြင်တွေမြင်တာကိုသိလိုက်တဲ့ငါမြင်နေငါကြားတယ်လည်းမရှိတော့ဘူးဒကာဒကာမများမြင်နာနဲ့ပြတ်သွားပြန်ပြီကြားတာနဲ့ပြတ်သွားပြန်ပြီနာနာနဲ့ပြတ်သွားပြန်ပြီစားတာနဲ့ပြတ်သွားပြန်ပြီထိတာနဲ့ပြတ်သွားပြန်ပြီသိတာနဲ့ပြတ်သွားပြန်ပြီအဲဒီတော့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဖြစ်ပြီး
ตะโลกาลงผิดฐานเนี่ยผิดฐานเนี่ยเนี่ยไอ้นี่รอผิดฐานเนี่ยผิดฐานเนี่ยเนาะตมถวิปัตตนาเด้ตมาธิปัญญาเด้ดกาธรรมญาตมาธิปัญญาโซราก็รอดกาธรรมญาปอตาบานโนกาตีละเยตมาธิเยปัญญาเยผิดบิเบลุตีละตมาธิปัญญาผิดละเด้อินทริยตาวระตีละแลลงมีงาเนเนไม่ชีรอบุงาจาเด้ไม่ชีรอบุงานานเนไม่ชีรอบุงาซาเด้ไม่ชีรอบุงาที่เด้ไม่ชีรอบุงาตีเด้ไม่ชีรอบุบาจ่องดีโลไม่ตีเด้ไม่ชีเด้แลโซยาดกาธรรมญาตีละตมาธิปัญญาผิดบิเบลุตีละตมาธิปัญญาผิดละเด้เนนาลีโกตียုံเนตีไลเจเนนาပြတ်တာသိလိုက်တယ်မြင်လာလေသိလိုက်တာကသမာဓိကိုခေါ်တယ်သမထလို့ခေါ်တယ်မြင်လာလေသိလိုက်တာကသမာဓိပြတ်တာလေသိလိုက်တာကဝိပဿနာလို့ခေါ်တယ်ကြာတာလေသိလိုက်တာကသမာဓိလို့ခေါ်တယ်ကြာတာလေပြတ်တာသိလိုက်တာကဝိပဿနာခေါ်တယ်နာနာလေသိလိုက်တာကသမာဓိလို့ခေါ်တယ်နာနာပြတ်သွားတာသိလိုက်တာကဝိပဿနာခေါ်တယ်စာတာလေသိလိုက်တာကသမာဓိလို့ခေါ်တယ်စာတာပြတ်သွားတာသိလိုက်တာကဝိပဿနာနာခေါ်ရထီတာလေးသိလိုက်တာကသမာဓိကိုခေါ်ရထီစစ်ထီတာလေးပြတ်သွားတာကဝိပဿနာလို့ခေါ်ရသိစိတ်ကလေးသိလိုက်တာကသမာဓိကိုခေါ်ရသိစိတ်ကလေးပြတ်သွားတာကဝိပဿနာလို့ခေါ်ရသမာဓိနဲ့ပညာဟောသမာဓိနဲ့ပညာနဲ့လာလေအောင်မယ်သမာဓိနဲ့ပညာတဲ့မြင်တာလေးသိလိုက်တာကသမာဓိကိုခေါ်ရပြတ်တာလေးသိလိုက်တာကပညာပဲအဲကြားတာလေးသိလိုက်တာကသမာဓိကိုခေါ်ရကြားတာလေးပြတ်သွားတာသိလိုက်တာကဝိဇ္ဇာဉာဏ်ပညာနန္ဒာလေးသိလိုက်တာကသမာဓိကိုခေါ်ရနန္ဒာလေးပြတ်သွားတာသိလိုက်တာကပညာဝိဇ္ဇာဉာဏ်စာရာလေးသိလိုက်တာကသမာဓိကိုခေါ်ရစာရာပြတ်သွားတာသိလိုက်တာကဝိဇ္ဇာဉာဏ်ပညာသီရာလေးသိလိုက်တာကသမာဓိကိုခေါ်ရသီရာလေးပြတ်သွားတာကဝိဇ္ဇာဉာဏ်ပညာသိစိတ်ကလေးသိလိုက်တာကသမာဓိကိုခေါ်ရသိစိတ်ကလေးပြတ်သွားတာသိလိုက်တာကဝိဇ္ဇာဉာဏ်ပညာအဲ့ဒီတော့တကား၆ပါးကအာယုံ၆ပါးကမြင်တာနဲ့လည်းပြတ်သွားပြီကြားတာနဲ့လည်းပြတ်သွားပြီနာနာနဲ့လည်းပြတ်သွားပြီစားတာနဲ့လည်းပြတ်သွားပြီသီရာနဲ့လည်းပြတ်သွားပြီအဲ့ဒီတော့ဒီလိုဖြစ်တာပဲပြတ်တာပဲတလောကလုံးဟာဖြစ်ဖြစ်တာနဲ့ပြတ်တာနဲ့ဒါပဲမြင်နေတော့တဲ့တရားဓမ္မများငါမြင်နေလည်းမရှိတော့ဘူးမြင်ပြီးပြက်သွားတာပဲသိတော့ပြက်တာပဲသိတော့တယ်နဲ့ကြားတာနဲ့လည်းပြက်တာပဲနာနာနဲ့လည်းပြက်တာပဲစားတာနဲ့လည်းပြက်တာပဲဖြစ်တာနဲ့ပြက်တာနဲ့အဲ့ဒါကာယတိပ္ပာကာယ అను ပါဒနာဖြစ်ပြီးသောတာပန်တို့အသိသောတာပန်တို့အမြင်လို့ခေါ်တယ်အဲ့သောတာပန်တို့ကတော့တရားဓမ္မများတလုံးကလုံးဟာဖြစ်တာနဲ့ပြက်တာနဲ့မြတ်စွာဘုရားထားတကယ်တဲ့သရေပဌံတရား၄ပါးရှိတာပဲမဟုတ်လားတရားဓမ္မများအဲ့ဒီတော့ကာယသရေပဌံကာယ అను ပါဒနာသောတာပန်ဝေဒနာသရေပဌံဝေဒနာ అను ပါဒနာကသရဏံစေတသရေပ္ပံစေတ అను ပါဒနာကအနာကံယဓမ္မသရေပ္ပံဓမ္မ అను ပါဒနာကယဟန္တာအဲ့ဒီတော့ဓမ္မများတလောကလုံးဟာဖြင့်ဖြစ်တာနဲ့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 ဒါပဲမြင်နေတော့တဲ့သောတာပန်လောကကာယသရေပ္ပံကကာယ అను ပါဒနာဖြစ်ပြီးဘလဘွားဝိပါဒနာမှန်စွာဖြစ်ပြီးဘလဘွားဝိပါဒနာဆိုတာမြင်တာနဲ့ပြည့်ပြီးတလောကလုံးဟာဖြင့်မြင်ငါမြင်နဲ့ငါကြတဲ့ငါနာနဲ့ငါစားတဲ့ငါထိတဲ့ငါသိတယ်ဆိုတာမရှိတော့ဘူးအဲ့ဒီတော့ဓမ္မများငါလုံးဝပြုတ်သွားပြီအဲငါလုံးဝပြုတ်သွားပြီဖြစ်တာပဲပြက်တာပဲယုတ်နာမယ်ရှိတော့တယ်အဲ့ဒီတော့ဓဂမများသောတာပန်တို့အတိကတော့အထင်ញံဝေញံသီလို့ခေါ်တယ်အဲ့ဒီဝေញံသီဆိုတာနာန်သီလို့ခေါ်တယ်ဝေဒနာဖြစ်တာပြက်တာခဏဖြစ်ခဏပြက်သိတာကနာငါသိတာအဲ့ဒါကနာန်သီမဟုတ်လို့ဝေញံသီလို့ခေါ်တယ်ပညာသီရဲ့ဝေញံသီရဲ့ပညာသီရဲ့အတိသုံးမျိုးရှိတယ်အဲ့ဒီတော့အောက်သောတာပန်ရဲ့တရာဂါရဲ့ဝိပဿနာညာမဲအောင်မဲ့ပညာမဖြစ်သေးဘူးတရားဓမ္မများအခုတရားဓမ္မများစာရီကိုကြည့်နေပြီစာသိနဲ့ပညာမြင်ပညာမသိကြနဲ့ခန္ဓာကိုယ်သောတာပန်ကြီးတောင်းမှဝိညာဉ်သိရှိသေးတယ်သရဂံတောင်းမှအေဝိပါဒနာညာမဲ့ရသေးတယ်ပညာမဖြစ်ဘူးအနာဂံကြီးကြမှပညာမြင်ပညာသိနိုင်တဲ့တရားတွေအဲဒီတော့တရားဓမ္မများသောတာပန်တို့ကကာယသတိပဋ္ဌာန်ကာယ అను ပါဒနာဝါသရဂံတို့ကအေဝေဒနာသတိပဋ္ဌာန်ဝေဒနာနုပါဒနာသောတာပန်တို့အမြင်သောတာပန်တို့အသိကတလောကလုံးဖြစ်တာနဲ့
င်းပြက်ထားနေပဲဒါပဲရှိတော့တယ်နတ်ပြည်ကိုကြည့်လိုက်ပြန်လဲပြင်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နတ်ပြည်ကိုလည်းအဲဖြစ်တာပြက်တာပဲလူလောကကြီးလည်းဖြစ်တာပြက်တာပဲသမောတာလုံးဖြစ်တာနဲ့ပြက်တာတဲ့ယုံနာတို့ဤဖြစ်တာပြက်တာပဲရှိနေတော့တယ်အဲ့ဒီတော့နာဟာဖြစ်ခွင့်မရတော့ဘူးဖြစ်ပြီးရင်ပြက်သွားတာပဲရှိနေတော့တယ်အဲ့တော့ယုံနာတို့ဤတထတိဖြစ်တထတိပြက်တဲ့သမောတရားလေးတွေ့ပြီးနာအာယုံမှသိတယ်အဲ့ဒီတော့ဒဂရမမြတ်သောတာပန်တို့ကတော့အထင်ညာဝိညာဉ်သေးလို့ခေါ်တယ်ဝိပဿနာညာကိုခေါ်တယ်အဲဖြစ်တာပဲပြက်တာပဲဒီတော့လေငါဆိုတာမရှိတော့ဘူးငါနာတယ်ငါကြိုက်တယ်ငါထုံတယ်ငါကျင်တယ်ဝေဒနာတွေပေါ်လာလေဖြစ်တာပဲပြက်တာပဲဒီတော့လေငါနာတယ်ငါကြိုက်တယ်ငါထုံတယ်ငါကျင်တယ်ငါအောင့်တယ်ငါကြက်တယ်ငါပူတယ်ငါအေးတယ်ငါလှုပ်တယ်ငါရွတယ်မရှိတော့ဘူးဘယ်ကြည့်တော့မလဲငါဆိုတာလုံးဝမရှိတော့ဘူးသက်ကာယဒိဋ္ဌိအစွဲကြီးပြုတ်သွားပြီယုံနာပဲမြင်နေပြီယုံနာအမှန်မြင်အမှန်သိနိုင်မယ်အမှန်မြင်မှအမှန်သိနိုင်တဲ့တရားတွေတရားဓမ္မများအဲ့ဒီတော့သောတာပန်လို့အတိသောတာပန်လို့အမြင်ကဝိညာဉ်သိလို့ခေါ်တဲ့ပညာသိမဟုတ်သေးဘူးအဲ့ဒီတော့သောတာပန်လို့အတိသောတာပန်လို့ကတော့ပမာတိကတော့နှစ်ကြာသားလောက်ယူရတယ်မြတ်စွာဘုရားကိုတော်မြတ်ကြီးကရုပ်ရဲ့နာမ်ပြက်လို့ဒီလိုဟောတာတဲ့အဲ့ဒီတော့ဒဂါရကမများသောတာပန်ကဝိညာဉ်သိနာမ်ပြက်လို့ခေါ်တယ်အဲ့သရဂန်တို့ကရုပ်ပြက်အမြင်လေးအောင်မယ်ဘယ်လိုမြင်မလဲတဲ့ဒုက္ခဝေဒနာဒုက္ခဝေဒနာရှိတယ်ဒဂါရကမများအနန္တရာဟာဖြင့်ဒုက္ခဝေဒနာတော့မခံစားခြင်းဘူးဒုက္ခဝေဒနာတော့တလက်စားကြည့်ခံစားနေတယ်ဘယ်ဒုက္ခဝေဒနာလဲတဲ့အာယုံ၆ပါးနောက်လိုက်ပြီးတော့မျက်စိအာယုံနေနာအာယုံနေနှာခေါင်းအာယုံနေပါးစပ်အာယုံနေကိုယ်အတွေ့အာယုံနေမနောအာယုံနေဒီအာယုံနေနောက်ကိုတလက်စားကြည့်လိုက်ပြီးတော့ခံစားနေတာကဒုက္ခဝေဒနာခေါ်တယ်ဝေဒနာဝေဒနာမှန်သိလို့ရှိရင်နိဗ္ဗာန်မျက်မှောက်ပြုနိုင်တယ်အဲ့ဒီတော့အဲသောတာပန်လို့ကတော့ပရမတ္ထသဘာဝယုတ်ကိုတရားဓမ္မများသစ္စာလေးပါပိုင်းလိုက်တယ်ခန္ဓာလားပါမြင်မြင်တရားကတော့ယုတ်ပြုတ်ကိုမြင်လေကုန်ပဲအဲဘယ်လိုမြင်မလဲတဲ့သောတာပန်တို့သမာဓိကနှစ်ကြာသာတရားကတော့သမာဓိကလေးကြာသာလောက်ယူရလိမ့်မယ်တရားကတော့ကများစွာဘုရားကိုတော်များကြည့်တာတချို့ကတော့ဘယ်လိုပြောလေပြောတာရှိလားတို့ကတော့စိတ်ဓာတ်တိပ္ပာမှာပဲလို့အဲ့ဒီလိုပြောလေပြောတာရှိတယ်စိတ်ကလေးကိုဘယ်လိုရှုနိုင်တဲ့တရားလဲအနာဂါမီကြာမှာစိတ်ကလေးစိတ်ကိုနိုင်တာအနာဂါမီကြာမှာစိတ်ကိုနိုင်တဲ့တရားတွေစိတ်ဓာတ်တိပ္ပာစိတ်ဓာတ်ဥပါဒနာဖြစ်တယ်အဲ့ဒီတော့သောတာပန်ကအထင်ညာဝိညာဉ်လေးခေါ်တယ်သရဂံတော်ကရုပ်ပြကြည့်မြင်ရလေဥပမာဘယ်နံပြက်ရုပ်ပြတဲ့နံကနရုပ်ကနာတဲ့မြတ်စွာဘုရားဟောထားတဲ့အဲ့ဒီတော့ဒဂါရကမများနံပြက်ဆိုတာပရမတ်ပြလို့ရုပ်ပြဲဆိုတာပညာအရှင်အနာတတုံးကြီးကိုပြက်ကြရလေဟုတ်မယ်အဲ့ဒီတော့အဲသရဂန်တို့ကသမာဓိလေးချက်သားလောက်ရလာပြီဆိုတော့အတမာဓိကောင်းတော့ခန္ဓာကိုယ်ကြီးကိုမြင်ရရလေဟုတ်မယ်ဒီပညာယုတ်ကြီးဟာဘယ်လိုမြင်ရမလဲတဲ့ယဉ်ညွတ်ကြီးဆိုင်ခဲကြီးလို့ဆိုပွက်နေတာမြင်ရလေမယ်ခန္ဓာတကြီးဟာဆယ်ရက်ဆငါရက်ထားတဲ့မသာကြီးလို့မျက်စိကြီးတွေကလည်းယုတ်ကြလို့ဗိုက်ကြီးကလည်းထောင်းလို့သွေးတွေပြီးပြီးယုတ်ကြလို့ဒီလိုမြင်နေရလိမ့်မယ်ခန္ဓာတကြီးဟာအနာတွေအနာဟောင်းများလို့ပိုးလောက်တဲ့တစ်ဖြစ်ဖြစ်နဲ့နားကကပတိနားကကြားကြလို့ပိုးလောက်တဲ့စားနေကြလို့မြင်ကြရလိမ့်မယ်ခန္ဓာတကြီးမိလေးလောင်ကျွမ်းပြီးတော့တဟောင်းဟောင်းနဲ့မိဘများလှော့လိုက်ကြလို့ခန္ဓာတကြီးလောင်ကျွမ်းနေတာလည်းမြင်ရလိမ့်မယ်ဓာတ်ကြီးလေးပါးဟာဖြင့်ပထဝီဓာတ်ကတက်လိုက်အာဘောဓာတ်ကတက်လိုက်တေဇောဓာတ်ကတက်လိုက်ဝါယောဓာတ်ကတက်လိုက်နဲ့ဓာတ်ကြီးလေးပါးကပညာယုတ်ကြီးတာဖြင့်တော်တော်ကြာမိလေးလောင်လာလိုက်ဟုံးဟုံးနဲ့လောင်လာလိုက်တော့ကြခန္ဓာတကြီးဖြီးဆိုပွားပြီးတော့မျက်စီကြီးတွေကလိုယုတ်ကြဘယ်ကြီးတွေကဖောင်းပြီးတော့အဲဒီလိုမြင်နေကြရလိမ့်မယ်ရုပ်ပြကြီးမြင်ပြီးတချို့တရားဌာနတွေမှာဘယ်လိုပြောကြလဲတဲ့အဲနာမ်ပြရုပ်ပြလို့ညတ်တော်ဘုရားကိုယ်တော်မြတ်ကြီးကဟောထားပါလေနဲ့သမထဝိပဿနာလို့ဟောထားပါလေသားနဲ့ဒီပညာယုတ်ကြီးပုံပြတာမြင်လို့ဆိုဒါကပညာတွေပယ်လိုက်တယ်မဟုတ်ဘူးတဲ့အဲ့ဒါပရမတ်နဲ့ပညာနဲ့မသိလို့ဒဂါရမများပယ်ထိုင်လိုက်တာအတိတ်ကာလတုန်းကနာမ်ကမ္မထာယုတ်ကမ္မထာနာဌာနာရှိတယ်အတိတ်ကာလတုန်းကအာတုကအာတုပါကမ္မထာရှုလာတဲ့ပုဂ္ဂိုလ်အခုပရိဘာသာနမိတ်တရားထိုင်လိုက်တော့အ
ตุวาโยจีปอยาเดอะติงกาลาโรงานนังกรรมฐานชูลาเดปกโกจะโรเวลาเดเนยาเดเอรโดนังกรรมฐานยุกรรมฐานดินฐานะเวสีเดดิยุงเนดินานฐานะเวสีเดเอริโดกะระกะมะญานันกรรมฐานนังนันผิดเปกะนะจีปิยุคโกกูยาเดยุคผิดเปยุคกะนะจีปินันผิดเปกูยาเดอติกาลาโรงาปริภาคานมัยเถเอริโดเตยาฐานะดิมาเมียนาริโกเปไลเตญาสวาปยากูโรญาติกาเมียนาเลปรมาเพเตยาราเลปรมาเพนันนาเลปรมาเพสาราเลปรมาเพธีราเลปรมาเพธีราเลปรมาเพระตนา6ปางกาอายุ6ปางกาเพเมียนาเลเตยาเวเตยาราเลเตยาเวนันนาเลเตยาเวสาราเลเตยาเวธีราเลเตยาเวธีราเลเตยาเวตนา6ปางกาอายุ6ปางกาเพอะกုံลงเตยาจิเยมาเลตาเนปัญญาติเปไลဆိုတော့ปริภาคานมัยอติกาลาတော့ငါอนัตตาลักษณะชุลาเดอัตุวะกรรมฐานชุลาเดปกโกอะคุอัตุวะกรรมฐานปอลาတော့ဒါတွေကปัญญาติเปไลปรมัตถ์ကိုအထင်ကြီးနေปรมัตถ์ตามิอัตตาติဖြင့်သက်กายအစွဲဖြစ်ပြီးปรมัตถ์เนปัญญาเนနှစ်ခုစာနေတာကိုမသိဘူးปัญญาปรมัตถ์လည်းမကွဲဘူးปัญญาปรมัตถ์တွေ့ပြီးတော့သိရမှာသမုဒိသစ္စာปรมัตถ์သစ္စာနဲ့နဲ့တွေ့စီရလိမ့်မယ်သမုဒိသစ္စာကိုလည်းသိရปรมัตถ์သစ္စာကိုလည်းသိရအဲ့ဒီတော့ปัญญาကိုပယ်လို့လာတော့ปรมัตถ์ပယ်တော့မှာမပေါ်ဘူးအဲ့ဒီတော့ဒဂရကမများသောတာပန်ကတော့အထင်ညာဝิญญาณလေးလို့ခေါ်တယ်ရာဂံတော့ရုပ်ပြည့်မြင်ရလေဥမဲ့နံပြည့်ရုပ်ပြည့်လို့များစွာဘုရားဟောထားတဲ့အဲ့ဒီတော့နံကနာခြေသွားတော့ရုပ်ကိုကိုပြီးရုပ်ကရုပ်ကနာခြေရင်နံကိုကိုရဲ့အဲ့ဒီတော့အတိတ်ကာလတုန်းကပရိဘာဂနမိတ်ဆိုတာကပါရတယ်အတိတ်ကယုကမထန်ချူလာရင်အခုရုပ်ကိုမြင်ရတယ်အတိတ်ကာလနံကမထန်ချူလာတော့အခုပြစ္ဆုတ်ပံကာလနံကိုအရင်မြင်ရတယ်နံကနာခြေပြီးရုပ်ကိုကိုရတယ်ရုပ်ကနာခြေပြီးနံကိုကိုရတယ်ယုံနာနှစ်ပါးသုံးချုံနိဗ္ဗာန်သွားနိုင်ရဲ့အနုမောတချို့ကတော့ပြောနေပြောတာရှိတဲ့တို့ကတော့စိတ်အနုပါဒနာပဲတဲ့ပြောနေပြောတာရှိကြတဲ့စိတ်ကလေးကိုဘယ်လိုရှုလို့ရလဲတဲ့နာနဲ့ယုတ်နဲ့ဟာပြင်းယုတ်ကိုအမိပြုပြီးမှရှုနိုင်တဲ့တရားတွေတို့ကတော့စိတ်အနုပါဒနာယဉ်ကျေးရှုတဲ့ပုံပေါ်ကြတော့ယုတ်ကိုမြေပြီးတော့ရှုရတဲ့တရားတွေနာဆိုတာကဘလို့မှရှုနိုင်တဲ့တရားမဟုတ်ဘူးဘာသာဓမ္မများဒီလိုပြည့်ကြီးမှထားတခဲတာကကာယဝေဒနာစိတ်ဓမ္မကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်သတိပဋ္ဌာန်ဓမ္မသတိပဋ္ဌာန်ဒီလူကြီးကြီးမှာကဲသတိပဋ္ဌာန်တရားယုတ်ဝေရဏရှုမှာဒါလည်းဉာဏ်ဉာဏ်တရားရကြမယ်စိတ်ဓာတ်သတိပဋ္ဌာန်ဆိုတာကနတ်ပြည်မှာရှုတဲ့တရားတွေနတ်ပြည်ဆိုတာယုတ်ဝေရဏကမရှိဘူးနာဝေရဏရှိတယ်လူကြီးမှာယုတ်ဝေရဏကပြန်တယ်အဲ့ဒီတော့လူကြီးမှာကာယသတိပဋ္ဌာန်ဝေရဏသတိပဋ္ဌာန်စိတ်ဓာတ်သတိပဋ္ဌာန်ဓမ္မသတိပဋ္ဌာန်ညာစွာဘုရားကိုရောမြတ်ကြီးကသတိပဋ္ဌာန်တရားလေးပါတရားတော်များကြီးထားတဲ့အဲ့ဒီတော့နာမ်ပြည့်ယုတ်ပြတဲ့များစွာဘုရားဟောတာတဲ့အဲ့ဒီတော့သရဂံလောကပမာဒီကလည်းလေးချာတလောက်ရလာတော့ဒဂရကမများခန္ဓာတကြီးပုံပြက်ပြီးပညာယုတ်ကြီးပုံပြက်ပြီးအဲ့ဒီတော့ဒဂရကမများဇာတဲ့မှာတော့သရဂံများဟာဖြင့်ကာမကိလေသာခေါင်းပါတယ်လို့အဲ့ဒီလိုဇာတဲ့ကပြောတယ်ဘယ်လိုမြင်လို့ဘယ်လိုသိလို့ခေါင်းပါတာတော့ဒီလိုမေးလိုက်လို့ရှင်ပရမမှာကြောက်တိုက်လိုက်လိမ့်မယ်အဲ့ဒီတော့ပေါ်တာပါလာနာမည်ကိုခေါ်ရဲပေါ်ဒရာဂန်ကရုပ်ပြကိုမြင်ရလေဦးမဲအဲဒရာဂန်တို့ကတော့အဲဘယ်လိုဟာကိလေသာရှိကြလဲကဲကျူတဲ့ဒုက္ခဝေဒနာကိုတွဲနေတဲ့အတွဲတွေဖြူနေပြီးချိုးနေပြီးလာတယ်ပဲဝါတယ်ပဲဒါပဲကိလေသာအာယုန်နေဒရာဂန်တို့ကအဲ့ဒီဖြူတာတွေချောတာတွေလှတာတွေကိုမြင်နေတာသိနေတာအဲ့ဒီဖြူတာချောတာကိုပုံပြက်နေမယ်ပညာယုတ်ကြီးပုံပြက်တော်မှာဒဂရကမဖြူတာလည်းမတွေ့တော့ဘူးမဲတာလည်းမတွေ့တော့ဘူးအပုပ်အသောကြီးတွေ့ပြီအပုပ်အသောကြီးတွေ့တော့မှအဲစာထဲမှာတော့ဒရာဂန်တို့ဟာဖြင့်ကာမကိလေသာခေါင်းပါတယ်တဲ့အဲ့ဒီလိုပြောတယ်အဲ့ဒီတော့ဘာမြင်လို့ဘာသိလို့ခေါင်းပါရမှာလဲအမှန်မြင်ရင်အမှန်သိရမယ်အမှန်မြင်မှအမှန်သိကြမှာအမှန်မှမမြင်အမှန်မသိကြမသိမသိကြဘူးအဲ့ဒီတော့ဒကာဒကာမများအောင်နှမဲမှာဖြင့်ဝိပါဒနာညာမဲ့ရှိနေတယ်ပညာမဖြစ်သေးဘူးနာမ်ဖြင့်ရုပ်ဖြင့်ပဲမြင်နေအောင်မယ်ဒရာဂန်တို့ကပညာရုပ်အနာတ္တတို့ကြီးကိုပုံပြရမှာအဲ့ဒီတော့တလောကလုံးဟာဖြင့်အယုံစုဘီဖယုဖယဲ့ကြီးပဲမြင်နေတော့တယ်တလောကလုံးဟာဖြင့်အပုပ်အသောကြီးပဲအယုံဒီကောင်းကြီးတလောကလုံးဟာသွားနေတော့တယ်
จาเรเนียรอเดะเอดีลุเนียรอจักรกมามยาสาเรมาโรกามากิเลวาข้ามาเรลุเอดีลุห้อทาเรเอดีรอบาเนลุบาบิลุข้ามาดารุเอดีรอจักรกมามยาปิญญาโยปันธนาปิญญาโยจีหาเจเนเมียญญาเมียตโลกาลุมาปุญญจิเนมีโกเขมนเลจีไลจานุเลเซงาเยทาเรมาบาลีโลเมสิจีริกาเลโยจาโลบัญจีกาเลพาวโลမကြည့်ဝဲမနာသာကြီးဒီလိုပဲမြင်နေလိမ့်မယ်အဲ့ဒီလိုမြင်နေတော့ဒကာဒကမများဆယ်ရက်ခဏရက်ထားတဲ့မသားကြီးဒီမသားကြီးနဲ့ကျင့်တွဲလို့နေနိုင်ပါမလားအမှန်မြင်တော့အမှန်သိနိုင်တဲ့တရားတွေအဲ့ဒီတော့အမှန်မှမမြင်အမှန်ပဲတော့မသိဘူးဒကာဒကမများသောတာပန်ကအဲနာမ်ပြက်လို့ခေါ်တယ်သရဇံကရုပ်ပြက်လို့ရုပ်ပြက်ကိုမြင်ရလိမ့်မယ်သလောကလုံးပုံပြက်ပြီးမြင်နေပြီအဲ့ဒီမြင်နေတာကတချို့ကပြင်းပရမမကွဲတော့ဓာရီကပညာသေးပဲပယ်လိုက်လို့အဲ့ဒီလိုခိုင်းတယ်အဲ့ဒီတော့တရားဒဂမများများစွာဘုရားကိုယ်များကြည့်တာရုပ်ပြေနာပြေလို့ဒီလိုဟောထားတယ်ဘယ်လိုမြင်နေတာလဲမြင်တာကဝိပဿနာမြင်တာကိလေသာမြင်တာမဟုတ်ဘူးကိလေသာအမြင်လားပြူတာပဲချောတာပဲလာတာပဲဝါတာပဲပိန်တာပဲဒါမြင်နေတာကိလေသာအမြင်ပညာအမြင်ပညာသေးအခုမြင်နေတာကဝိပဿနာအမြင်ပုံပြည့်ပြီးမြင်တာကိလေသာထောင်းပါလေအခုမြင်နေတာကပြညာအမြင်မဟုတ်ဘူးဝိပဿနာအမြင်ပရမအမြင်ပုံပြက်ကိုမြင်တာနာမ်ပြက်မြင်တယ်ရုပ်ပြက်မြင်တယ်အဲဒီတော့ခန္ဓာကိုယ်ကြီးဟာတလောကလုံးမှာတရားဒဂမများပုံပြက်ကြီးမြင်နေတော့ကိုယ်ခင်မွန်လဲကြည်လိုက်ကြတော့လဲပုံပြက်ကြီးအယိုးကြီးမြင်နေတော့ဒီအယိုးကြီးနာရှင်တွဲနေနိုင်ပါဦးမလားအဲအမှန်မြင်လို့အမှန်သိတာအမှန်ခေါင်းပါတာသူသာမြင်ရင်ကိလေသာတုံးကြီးပဲဝါရာမြင်ရင်ကိလေသာတုံးကြီးပဲချောရာတွေစရာတွေမြင်နေရင်ကိလေသာကုန်ပါမလားသရဂမညာအဲဝိပဿနာညာမြင်မှာဝိပဿနာပရမအမြင်မြင်မှာပညာနဲ့ပရမနဲ့တွဲနေရလဲမသိကြဘူးအဲ့ဒီတော့ပညာပရမကိုအခုတချို့ယောဂီပုံကိုယ်တွေဓာရီကပညာတွေပယ်လိုက်လို့အဲပညာပယ်လို့ကြည်ရင်ပြန်ပရမပဲတော့မှာမပေါ့ဘူးအဲ့ဒီတော့ဥပမာလေးပြောရရင်ပြတရားဓမ္မများပရမပညာကိုပယ်တဲ့ပုဂ္ဂိုလ်ကြတော့ပရမဘယ်တော့မှမပေါက်နိုင်တော့ဘူးပညာနဲ့ပရမနှစ်ခုစပ်ပြီးတော့သိနေဖို့အရင်ကြည့်တယ်အဲသုံးလုံးဆရာတော်ဘုရားကြီးလည်းဤထားတာရှိတာပဲပညာပရမသိပြီးမှလုံမြမဆိုရပညာပရမတွဲသည်မှလုံမြမဆိုရတဲ့ပညာပရမတွဲသိလို့မှလုံမြတဲ့အဲဒီလိုဆိုထားတယ်အဲဒီတော့ပညာလည်းပညာမှမသိဘူးပရမလည်းပရမမှမသိဘူးမြင်တာဒီတရားမဟုတ်ဘူးပယ်လိုက်တာကပညာတည်းဆိုတော့အဲတော့တရားပဲတော့မှမရဘူးအဲ့ဒီတော့ပညာကိုပယ်တဲ့ပုံပေါ်ကြတော့ဥပမာလေးပြောရရင်ဖြင့်ဒကာဒကမများကျဲ့ဦးလေးတလုံးပြုတ်လိုက်မယ်ဒကာဒကမများကျဲ့ဦးလေးတလုံးပြုတ်လိုက်တော့အဖုံကြီးစားလိုက်ပြီဆိုလို့ခြေရင်ပြန်သဖုံးဆူလိုက်မယ်အကားကိုစားလို့ခြေရင်ပြန်ထိတ်မှလည်းမဟုတ်ဘူးပါတနာနာမဲ့တွေ့လိုက်မယ်အနှစ်ကလေးစားရမှထိတ်ရဆိုတဲ့သဘောတွေတွေ့လိုက်မယ်အဲ့ဒီတော့ဘဲဦးကိုစားခြင်းလို့အနှစ်ကလေးပရမတ္ထသဘာဝယုတ်ကိုပေါက်အောင်ဆိုရင်ပြက်တရားဓမ္မများကျဲ့ဦးပါဖြင့်အခွန်ကိုခွာကြအခွန်ခွာပြီးတော့အကားကိုခွာကြအကားခွာပြီးတော့ပရမတ္ထသဘာဝဆိုတဲ့အနှစ်ကလေးကိုတွေ့နိုင်မယ်အဲ့ဒီတော့ပညာနဲ့ပရမတ္ထနေတဲ့သဘာဝကိုလည်းမသိဘူးတရားဓမ္မများအခုမြင်နေတာဝိပဿနာအမြင်ပရမအမြင်လို့ဟောတယ်မြင်လာကတော့အပုံမြင်နေတာပညာပဲအဲအပုံမြင်လို့သတ်မှတ်တာကပညာပဲမပြတ်ဆုံးစရာယွန်းစရာအပြည့်ကြီးကိုသိနေတယ်သဘောတရားလေးကပရမဖဲအဲ့ဒီတော့ပညာနဲ့ပရမနှစ်ခုစပ်နေတာလေမသိမြင်တာဒီပညာဖဲလို့အပယ်ခိုင်းလိုက်တော့အဲ့ဒီတရားပြတဲ့ပုံကိုယ်တွေကပညာနဲ့ပရမကိုမကွဲဘူးပညာပရမနဲ့မသိဘူးပညာနဲ့ပရမနဲ့တွဲနေတဲ့ဥစ္စာကိုပညာပေါ်ကပရမကိုယူရလိမ့်မယ်မြင်နေတာကိလေသာအမြင်လားကဲပရမအမြင်လားပုံပြက်ကိုမြင်နေတာကပရမအမြင်လို့ခေါ်တယ်အဲဖြူတယ်ချိုးတယ်လှတယ်မြင်နေတာကကိလေသာအမြင်ပညာအမြင်လို့ခေါ်တယ်တရားဓမ္မများအခုခန္ဓာကိုယ်ကြီးတလောကလုံးပုံပြည့်ပြင်းနေတော့
อยากจะได้แหละปุ้งแผ่แม่มาดีแหละปุ้งแผ่แผ่ตลอดกาลลงมาเพียงเออปุ้งตรงบาฮาเพียงเนี่ยณพี่6ตาจีไล่เพียงเนี่ยณตะมีจีดิฮาเพียงช่อดาเว่ล่าดาแหละไม่เห็นတော့ผู้ณตะมีจีก็แหละปุ้งแผ่จีอายุกองไก่จีดิเนี่ยเว่ดาเว่ตั้วနေดาไม่เห็นတော့เด้ดิตลอดกาลลงมายางงูမျိုးจีฮาเพียงซีเด้ดิแหละตองหีย่วยติรอก็อายุกองไก่จีดิเนี่ยตั้วနေတော့ปุ้งแผ่จีเว่เห็นနေတော့เด้ตลอดกาลลงฮาเพียงเอตะกาตะกมาญาပုံပြည့်တည်မြင်နေတော့တဲ့အဲဒီလိုမြင်နေတော့မှကာမကိလေသာခေါင်းပါရတဲ့စားတဲ့ကကာမကိလေသာကဘာမြင်လို့ဘာသိလို့ခေါင်းပါတယ်လို့မဲလိုက်လို့ရှေ့ရင်ပြမပြောတာတော့ဘူးအဲဒီတော့ဝိပါဒနာယောဂီပုဂ္ဂိုလ်ကတော့ဘာမြင်လို့ဘာခေါင်းပါတယ်လို့အနုတ္တယကိလေသာဖြစ်နေအဲနာမ်ပြည့်ယုတ်ပြည့်နှစ်ဌာနရှိတဲ့သောတာပန်လို့ကတော့ပရမတ္ထသဘာဝယုတ်ကိုငါဆိုတဲ့အတ္တဒိဋ္ဌိသက္ကာယအစွဲသိညာလို့ပါပြီတဲ့ဒရာဂန်တို့ကတော့ဖြူတယ်ပဲချိုးတယ်ပဲလှတယ်ပဲမမြင်တော့ဖြူတယ်ချိုးတယ်လှတယ်ကိလေသာသင်ညာလွတ်သွားပြန်ပြီအနုတရားကိလေသာပယ်လိုက်ပြန်ပြီအဲ့ဒီတော့ဒဂါရမများဒရာဂန်တို့ကတော့ရုပ်ပြည့်ကြီးတလောကလုံးမြင်နေရတယ်ဒီလိုမြင်နေမှသာလဲကာမကိလေသာထောင်းပါရတယ်ဒဂါရမများအဲ့ဒီတော့သောတာပန်တို့အတိသောတာပန်တို့အမြင်ကတော့ကာယသတိပဋ္ဌာန်ကာယနုပါဒနာခေါ်တယ်အဲဝေဒနာသတိပဋ္ဌာန်ဝေဒနာနုပါဒနာကသရာဂံလို့ခေါ်တယ်ဘယ်လိုဝေဒနာသတိပဋ္ဌာန်ဝေဒနာဖြစ်ပလဲအဲမျက်စိနဲ့မြင်နေရတာမကြည့်ဝင်မနာတာကြီးတွေကိုမြင်များမေမြင်နေရတဲ့ဒုက္ခသစ္စာပညာမေဝန္တာတုံးကသောတာပန်ကတော့သစ္စာပညာအထင်ညာပရမတ္ထသဘာဝယုတ်ကိုသစ္စာပညာကြသရာဂံတို့ကမြင်တာနဲ့တလောကလုံးနေမေညာညာမေရတော့ဘူးရေကိုကြည်လိုက်ပြန်တဲ့ယွန်းတရားဆက်ဆုံးတရားကြီးပုံပွားပြီးတော့မကြည့်ဝင်မလာတာကြီးမြင်နေတော့တယ်ရွှေတကုံဖရာကြီးကိုကြည်လိုက်ပြန်တဲ့ပုံပွားပြီးမစင်ဘုံကြီးလိုမြင်နေရတော့တယ်ကြောက်စင်သူကြီးကိုကြည်လိုက်ပြန်တဲ့ပုံပွားပြီးတော့မစင်ဘုံကြီးလိုမြင်နေရတော့တယ်နတ်သမီးတွေနတ်သားတွေမြမာတွေကိုကြည်လိုက်ပြန်တဲ့မစင်ဘုံကြီးတွေလိုပုံပွားနေတာမြင်ရတော့တယ်ရေတွေကိုကြည်လိုက်ပြန်တဲ့မစင်ဘုံကြီးလိုပုံပွားနေတာမြင်ရတော့တယ်အောင်ရှုကြခန္ဓာကိုယ်တန်ထာနာပညာယုတ်ကြည်ပုံပြဲအောင်ဖြတ်ကြခန္ဓာကိုယ်ပုံဖြတ်မှသာလေမစုံမဲ့မတာတွယ်မဲ့မနှဲ့တယ်မဲ့မကန်ညီမဲ့အဲ့ဒီတော့ကိုယ်ခန္ဓာတာပုံမပြတ်တော့စုံမဲ့တဲ့တာတွယ်တယ်ဒီယုတ်နဲ့ဒီနာဥပါဒံယုတ်ကြည်ဟာကိုပုံမပြတ်တော့စုံမဲ့တဲ့တာတွယ်တယ်ကန့်ညီတယ်နှဲ့တယ်အဲ့ဒီတော့ဒဂါရကမများပုံပြဲအောင်ဖြတ်ကြအဲ့ဒီတော့ဒဂါရကမများဥပမာလေးပြောရရင်ဖြင့်ကိုယ်ခန္ဓာဓာတ်ပုံမပြတ်တော့အစုံမဲ့တဲ့တာတွေ့တယ်၊ကန့်ညီတယ်၊နှစ်သက်တယ်အဲ့ဒီတော့ဥပမာလေးပြောရရင်ဖြင့်ဒဂါရကမများအဲကြောက်ကုန်တဲ့တယောက်ပါဖြင့်ကြောက်ရောင်သွားတဲ့ဒဂါရကမများကြောင်ရောင်သွားတဲ့အချိန်ခါမှာဒီကြောင်ပုံတဲ့မျက်စိလဲလာမှပြီးတော့ဘလူးအုံစုံနေတဲ့တောအုံကြီးတစ်ခုရောက်သွားတဲ့မျက်စိလဲလာမှတော့တောအုံကြီးရောက်သွားတော့ညနေမောကလည်းချုပ်ကန်နေကြတော့ရွာကြီးတရွာဘလူးမာကလည်းဖန်ဆင်းထားလိုက်တယ်အဲကြောင်ပုံတဲ့ယောက်ျားမျက်စိလဲလာတော့ဘလူးမာကမြင်တော့ရွာကြီးတရွာဖန်ဆင်းထားတယ်ရွာကြီးတရွာဖန်ဆင်းထားတော့အိမ်ကြီးလည်းဖန်ဆင်းထားတာပေါ့အဲ့တော့ကြောင်ပုံတဲ့ယောက်ျားကမျက်စိလဲလာမှပြီးတော့ဘလူးအုပ်စိုးနေတဲ့တော့ရောက်သွားတော့ဩငါတော့ဒီညတညဒီရွာတဲကိုရမှာပဲလို့သူကတဲကိုရမယ်အိမ်တွေ့တော့ဝင်လာတာပေါ့ကြောက်ကုန်တယ်ကအဲ့ဒီတော့ဘလူးမအိမ်ကိုဝင်ပြီးတော့မေးပြန်တယ်ကြောက်ကုန်တယ်ကကျွန်တော်ဗျာဒီတညကပြင်းတယ်အဲခင်ဗျားတို့အိမ်ဝင်ပြီးတော့တဲဗျာဒီမျက်စိလဲလက်မလာလို့ဘယ်ရောက်လို့ရောက်မှလည်းမသိဘူးခင်ဗျာကျွန်တော်တညတော့တဲဗျာစီလို့အဲ့ဒီလိုဘလူးမအိမ်ကိုဘလူးမကလည်းလူရောက်ဖန်ဆင်းထားတဲ့တကားတကမာများအဲ့ဒီတော့ဘလူးမအင်းကိုဝင်တဲတော့အဲဘလူးမာကပြောပြတယ်ဘယ်လိုပြောပြတဲပါရှိတဲပါလို့ပြောပြတော့ကြောက်ကုန်တဲ့ယောက်ျားကလည်းတဲအိတ်ရှင်နဲ့တွေ့တော့ပြောမျိုးပြီးတော့ညအိရတော့ဝင်သာတာပေါ့အဲ့ဒီတော့ညကြတော့မိွယ်ထွန်ပြီးတော့ပရိသမေတာစကားတွေဘလူးမာနဲ့ကြောက်ကုန်တဲ့ယောက်ျားနဲ့ဘလူးမာကလည်းလူရောက်ဖန်ဆင်းထားတော့ချောတာတွေလှတာတွေအပြုတ်ပြင်းပေးထားတော့စိတ်တစားဖန်ဆင်းထားတဲ့အယုတ်ကိုအမတန်ချောအမတန်လှအမတန်လက်ကန့်ညိတဲ့စိတ်တွေဖြစ်နေတာပေါ့ကြောက်ကုန်တဲ့ယောက်ျားကလည်းအဲ့ဒီတော့ဘလူးမာကဖန်ဆင်းထ
าได้สิทธิ์ษาผ่านเส้นทาได้ยกและยกมาแม้ตินานและนามามาติผิดทาและไม่ติผิดทาและไม่ติตบาวะเตียดีและไม่ติไม่ติดอเจ้ากุ้งเตยาวจากะบลุมามาไม่ติดอญาจารอแม้ปริตันบิดาสกาดิเปียวไลจารอขะญะบยาขะญะขิมุนเตเปบูตวาตะแลเอดีโลเจ้ากุ้งเตยาวจากะอเมไลดอบลุมากะเปลี่ยนเปียวเตเปโลเปลี่ยนเปียวเตเจนะจมะชีขิมุนเตไม่ชีบาบูจมะหาลุลบาชีลุเอดีโลเปียวไลดอเจ้ากุ้งเตยาวจากะแลเปโลเปลี่ยนเปียวไลเตบลุมากะเปียวไลเตอะตังลีจาไลเตอะใหญ่เนเทเจ้ากุ้งเตยาวจากะจโนเลเปียลุลบบาเวโลเอดีโลเปียวไลดอบลุมากะแลลุลบเจ้ากุ้งเตกะแลลุลบเอดีลุลบชินลุลบชินตุ่ยตวาจาดาปอตะกะอะระกะมะมะเอดีดอลุลบชินลุลบชินปริตัมภิตะสกะดิเปียวดอบลุมาเนเจ้ากุ้งเตยาวจาเนไอ้นางเป้ป้องเป้จาระเดป้องเป้จารอตะกะอะระกะมะมะตะละกะ2ละ3ละหลอกจาตวาเดฉิงกามาบลุมากะเจ้ากุ้งเตยาวจาโกมันตันอภิวัสุก้องเนี่ยมองน้องพญาเยดาลีตอกปองโชราลีชินาลีซาบาอออภิวัสุบลุมาก็ก้องดอเจ้ากุ้งเตยาวจาก็บลุมาโกอมตะเมญโนเตตาตวยเรเนเตเตกัณฑีเตแม่ตราเรยุ่งจีเตเอรี่ดอตกาตกมาเมียเจ้ากุ้งเตยาวจาหาเปียบลุมาเนปองเต็นปี้ดอ3ลาลောက်จาเดอฉิงคาจาดอเออเจ้ากุ้งเตยาวจาเนี่ยตะเงินจีนวิสาโบตะหยอกกะชื่อตะเรชื่อดอวิสาโบยาวจากะเออฌานนี้อภิญญ์นี้เนี่ยชื่อไล่แต่จิงกะนายตะเงินจีนหาเพียงจ่องย่องตวไล่แต่ဥษาอะคู่เนี่ยที่ไม่เปลี่ยนเตบาล่ะเบญญาชื่อตะเรโนฌานนี้อภิญญ์นี้เนี่ยชื่อไล่แต่จิงกะมาบลูมาอุซูนี่เดบลูมาเนี่ยป้องผ่อนี่ล่ะเมียนมายอมีนอโอ้งะตะเงินจิงหาเปียบลูมาเนี่ยไม่ติบาล่ะบลูมาเนี่ยป้องเป็ดเสร็จสันเลยไล่ตาတော်တော်ကြာရင်ဖြင့်ဘလုံးမှာလက်ချက်နဲ့တွေ့တော့မှာပဲငါအလေအမြန်ကြွားပြီးတော့ပြောင်းမှာပဲဆိုပြီးတော့ဝိဇ္ဇာဘူးတငယ်ချင်းကကြောက်ကုန်တယ်တငယ်ချင်းရှိဖို့လာပါရောလာတဲ့ချိန်ကမှကြောက်ကုန်တယ်ရောက်ကြဖို့ဥပါဒမီလက်ပေါ်ပြီးတော့အပြင်ပဲထုတ်သွားပြီးတော့တငယ်ချင်းကြီးမိမိမှာမင်းလူသားမဟုတ်ဘူးဘလုံးမှာကြီးကွာမင်းမသိဘူးလားလို့အဲ့ဒီလိုမင်းလိုက်တော့ကြောက်ကုန်တယ်ရောက်ကြကတငယ်ချင်းငါမသိဘူးငါမိမှာလူပါကွာအဲ့ဒီလိုပြန်ပြောတော့တငယ်ချင်းကြီးမိမဘဏ္ဍာတော်ရာလဲမှန်လေအဲဝိဇာဘုပြန်ပြောညာနဲ့တငယ်ချင်းရင်းမင်းပြောတာကတော့မှန်ပါရဲ့ငါမိမကဖြင့်မျက်ထောင်နေတာလဲမှန်တယ်ကွာဖဏောင်းတော်တာလဲမှန်တယ်ကွာငါမိမကအပြုအဆုကောင်းတယ်ငါမခွဲရနိုင်ဘူးမခွာရနိုင်ဘူးတငယ်ချင်းရလို့အဲ့ဒီလိုပြောလိုက်တော့ဝိဇ္ဇာဘုတငယ်ချင်းကပြန်ပြောပြန်နေဘယ်လိုပြန်ပြောလဲအေးတငယ်ချင်းမဲမိမသိကြလားဖန်ဆင်းထားတဲ့ရောက်မျက်ချင်းကနေထွက်တဲ့အရာကောအဲမင်းဥပါတမင်းလဲခေါ်ပြီးတော့နေထွက်တဲ့အရာကိုမဲမိမခေါ်သွားမင်းအယိတ်ကထွက်လေမင်းမိမိမအယိတ်ကမထွက်ဘူးတငယ်ချင်းမင်းထွက်မလဲမိမိမအယိတ်ကစိတ်တစားဖန်ဆင်းထားတဲ့ရုပ်ဥပါဒံလို့ဒီဘာမှမဟုတ်ဘူးဘလုံးမအကြီးกว่าလို့အဲ့ဒီတော့ကြောက်ကုန်တော့ရောက်ကြကိုဝိဇ္ဇာဘုတငယ်ချင်းကပြောလိုက်တော့အဲကြောက်ကုန်တော့ရောက်ကြကဝိဇ္ဇာဘုမှားထားတဲ့ပြောတဲ့အတိုင်းနဲ့ပြင်းကမိုးလင်းနေထွက်တဲ့အရာကောသူမိမကိုခေါ်ပြီးတော့ဥပါဒဏ်ကြီးလှည့်ပေါ်ပြီးတော့အပြင်ဘက်ခေါ်ထုတ်သွားတော့ဘလုံးမာကအယိတ်မထွက်တာလဲမှန်တယ်အဲသူအယိတ်ကတော့ထွက်နေတဲ့အဲ့ဒီတော့ဘလုံးမာကအပြစ်အဆုကောင်းနေတော့တငယ်ချင်းကြီးငါတော်မင်းပြောတဲ့အတိုင်းကြီးလိုက်တဲ့အချိန်ကမှငါမိမကနေထွက်တဲ့အရာကိုခေါ်ပြီးကြီးလိုက်တော့အယိတ်ကလည်းမထွက်ဘူးပြောအဲမင်းပြောတာမှန်တယ်ကွာတငယ်ချင်းကငါမိမကငါ့ကိုအပြုတ်အဆုကောင်းတော့ငါမခွင့်နိုင်ဘူးတငယ်ချင်းရလို့အဲ့ဒီလိုပြောလိုက်တော့အဲဝိဇ္ဇာဘုတငယ်ချင်းကတငယ်ချင်းတစ်ချိန်ကနှစ်ချိန်နှစ်ချိန်က၃ချိန်ဒါနောက်ပြီဆုံးစကားပဲတငယ်ချင်းရဲ့မင်းညအိတ်တဲ့အချိန်ခါမှာတန်ကောင်ကြော်တဲ့အချိန်ခါမှာမိွက်ကိုထုံးပြီးတော့မဲမိန်မကိုမဲကြည့်ပြီးတော့ငါပြန်တော့မဲတငယ်ချင်းရတာနောက်ပြီဆုံးစကားပဲလို့အဲ့ဒီလိုပြောသွားတော့အဲကြောက်ကုန်တဲ့ယောက်ျားကလည်းဝိဇ္ဇာဘုတငယ်ချင်းပြောတဲ့အတိုင်းဟာဖြင့်
เอญาไม่เอ็มมะเนช่องไปรออเนไลตาปั้นกองจอตะเฉตีหลอกจะไปซอรอมิ้วแวจีท้นไปรอจีไลตอสวยสาโบเปียวเดอไตกะนะอูใสตะซาผันซินทาเดยกกะรอผูราเวช้อราเวลาราเววะราเวดาโกเมียนเนดาใสตะซาผันซินทาเดยกเปี่ยวตวาดอไอ้เปียวตวาดอสาติตะยงบลูมาจีอะตวินปอบีเบโลปอแลเดญะซีกาแลยะกวนดาวจีเนี่ยอซวยจีก็แลงะเปาะปูลาวจีถั่วไปดอใบจีก็แลผองดอขานาตาจีก็แลมจีเวมนาตาจีเมียนเนดอเอรีดอมาไสยตาผันเซนทาเดยกเปาะไปสาติตะยกบลูมาอะตินปอดอเอรีดอมาเปาะกงแลเมลုံปิวเดเอรีดออนาดอทุกข์เวนาตะเนเจนเปาะดาหาเพียงมาไลดาบลูมาจีวาลาเอรีดอมาฉีมะไกมีแลมะไกมีนะเอรี่ดอมาปะลูมาญาณะลွတ်ออมปี้ไหลปี้ดอเมสกาธรรมะญาติปะลูมาจีญาณะอ๋องาดีใจตวาโลชิยะปะลูมาอโนโลชิยะเพียงงาอะเลอะเมียไหลปี้ดองาโกซามาบาลาดีปะลูมาญาณะลွတ်ออมงาเบลอเลุ่ยาบามะแลโลเอรี่โลจันลงทุ่งไล่แต่ฉิงกามาตริยาลาแต่ฉิงกาจะรออ๋องาอีปาลาแต่ธรรมโธนี่ปาบาดิลาปะลูมาเจ้างงาปาลาราธรรมโธมาเนแลเจ้าหลีปี้ดองาอติตัมมาตาเนบลูมายานโลอ้อบลูมายานนาลบมาบาลาโลโกปาลาเดธรรมโธเลหาโกเอบลูมาแลเจ้าตะอาสงไกคุผ่าไล่ดอบลูมาแลเจ้าปะยาเดดกาอรกมะมะเอดิดอดกาอรกมะมะขันนาโกป่มเป็ดอองเป็ดจาอคุขันนาโกป่มมาเป็ดจาดอမြတ်ကြီးကလည်းဘလူမာကဖြူတာပဲဖြူတာပဲလာတာပဲဝါတာပဲဘလူမာကအပြည့်အစုံကောင်းတော့မာမရဲ့မြဲ့တဲ့တာတွေ့တဲ့ကနေတဲ့အတ္တနဲ့နာနဲ့မှန်လိုက်တဲ့ချိန်ကမှလောင်းစပိတာသံလေးတွေလေဒီဝသံလေးတွေဇမေသမီးအတ္တလေးတွေဒီအတ္တလေးတွေကြားလိုက်တော့အဲခန္ဓာတပုံမပြတ်တော့တရားတော်မများဝေဒနာမပြတ်တော့အတ္တလေးနဲ့ဒီမှာလိုက်တဲ့အချိန်ကဘလူမာကစိတ်တစားဖန်ဆင်းထားတဲ့ရုပ်ကိုမာရတဲ့နှစ်သက်တဲ့မောင်တော်ဖရာရဲ့စာတော်ဥပောက်ပါအတ္တလေးနဲ့ပြုစုကောင်းတော့ဘလူမာကိုတာတွင်ကနေတဲ့တရားတော်မများခန္ဓာကိုဘလူမာမြင်အောင်ရှုရာစိတ်တစားဖန်ဆင်းထားတဲ့ရုပ်ဒီပညာယုတ်ကြီးဟာအသိပုံပြက်အောင်နာပြက်ကြသမာဓိမှန်ပြောင်းကိုထွန်းပြီးတော့ကြည့်ရန်သမာဓိမှန်ပြောင်းထွန်းလိုက်ပြီဆိုလို့ရှိရင်ခန္ဓာဓာတ်ကြီးပုံပြက်ကြလိမ့်မယ်ခန္ဓာဓာတ်ကြီးပုံပြက်သွားပြီဆိုရင်ပြက်ပုံခန္ဓာဓာတ်ပုံပြက်လို့ရှိရင်သူများခန္ဓာဓာတ်လည်းပုံပြက်တယ်သူဤခန္ဓာဓာတ်မှာပုံမပြက်လို့ရှိရင်ပြက်ဖြူတာပဲဖြူတာပဲလှတာပဲဘလူးမာကအပြုတ်အစုကောင်းလိုက်လိမ့်မယ်တော်ကြာကြပြီဆိုလို့ရှင်ဘလူမာနဲ့ကြာကြကြီးပေါင်းတင်နေကြမယ်ဆိုလို့ရှင်ပြန်တကားတကားမများဘလူမာအစာခံရရလိမ့်မယ်အဲ့ဒီတော့စိတ်တစားဖန်ဆင်းထားတဲ့ယုံနဲ့ယုံမှမသိနာမှမသိဥပါဒာယုံနဲ့ယုံမှမသိနာလည်းနာမှမသိနာပါယုံနာနှစ်ပါးလည်းမသိစာရီကိုသိပြီးနေလိုက်တာတော့ကြာကြတော့ဘလူမာကသွားလိမ့်မယ်တကားတကားမများအဲ့ဒီတော့သုလာပေါ်တာပါမယ်ဒီမှာပေါ်တာပါမဟာပေါ်တာသရာကအခုသရာကမများနှမဲ့နှစ်ဖို့ဟောကြားဆုံးမှာဩဝါဒပေးရတဲ့အာနိသင်အကျိုးကြောင့်ယောဂီပုဂ္ဂိုလ်အပေါင်းအပြင်ဂေါရမမြတ်စွာဘုရားသာသနာတော်ကြီးမိတဲ့အချိန်ခါမှာယုံနာဖြစ်ပြက်ယုတ်ပြက်နာဖြစ်မြင်ရပြီးတော့သင်္ခါရူပခေါ်ညာရပြီးအသင်္ကတာဓာတ်မြတ်ဘုရားကိုမျက်မှောင်ပြုနိုင်ရပါစေကုန်သောသတည်း Thank you.